ဆယ်နာရီ15ရှိဆယ်နာရီဟုတ်တယ်လွင်းနောက်ကြပါတော့ဘယ်သူမှတက်မလာကြသေးဘူးထင်တယ်မှန်လို့တက်တော့တက်လာပါပြီနားလေးမီဘယ်ရနေရလွင်းနာမီအကောင့်နဲ့ page နဲ့ကို crop post ချိန်ထားတာလေဒီမှာနံပါတ်မဟုတ်ဘူးအကောင့်ထဲကနေကြည့်လိုက်ရတယ် page တရားနေကြည့်လိုက်ရမင်္ဂလာပါမင်္ဂလာပါမင်္ဂလာပါဆင်ဟဲ့ဘုတ်တွေ့ရကြတော့မလို့မှာ sorry ဒုကြတော့မှာပဲလုံးရ okay ဒုကြတော့မှာပဲနန်းသိမ့်ချစ်တယ်မမရတယ်ဟုတ်မင်္ဂလာပါအကုန်လုံးမင်္ဂလာပါဂျမင်းနှင်းပွင့်အောင်နှင်းနှင်းခိုင်ဇင်ဝင်းအမ်သူဇာလင်မမတို့ထားပါပေါင်းဖက်ကြပါစေတဲ့ပေးရဆွနေပြပါစေအိမ်စည်းစာမမရေတဲ့အဲជីပြာစန်းတက်မင်္ဂလာပါຫນွေနေထွန်ချစ်တယ်เนาะဟုတ်ချစ်ပါတယ်ကျေးဇူးတင်ပါတယ်ဒီမှာမဲလေးကလေးတွေပါဒီမဲလေးကလေးတွေကမြတ်သူ live sale လုပ်ခဲ့တယ်ဟာလေးဒီမှာတော့ပြောထားတယ်ပေါ့เนาะအဲအမှအားပေးခဲ့တဲ့လူတွေကိုအလိုမဲပြန်ထည့်ပေးမယ်လို့ပြောထားတယ်ဟာပေါ့เนาะအဲ့ဒါလေးတွေလုပ်ထားတာအကျွေးကြံနေတာဇူဇူးစန်းနဲ့ချစ်တယ်မကြီးကျေးဇူးပါညီမလေးရေမမညင်မညင်ကျေးဇူးပါပပချစ်တယ်အကုန်နဲ့မတယ်哦今年都有 2.4 round 是的。啊喵因为 2.4 round 是的好记住啊。记住你们。啊喵因为今年。啊喵因为今年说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 。啊喵因为main page ကနေလွင်နေပြော main account ကနေလောက်စားဖြစ်လို့ရတယ်ကြည့်လို့ရတယ်လေနှစ်ခုစလုံးကတပြိုင်နဲ့ပဲမင်းစင်ဦးတဲ့နာမည်ခေါ်ပေးတယ်နော်တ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 ွေ 3.2k 3.3k အမလီအများကြီးပဲအများကြီးပဲအများကြီးပဲကြည့်ပေးကြရကျေးဇူးတင်ပါတယ်အဲဒါလေးဟိုပါလေမဲလေးဖောက်ပေးမယ်လို့မြတ်သူကပြောထားပေါ့နော်အများကြီးတော့မဟုတ်ပါဘူးဖုန်းပေလေးပေါ့နော်မဲဖောက်ပေးမယ်လို့ပြောထားတာအဲ့ဒါပြောထားတဲ့ဟာကိုဟိုပြောမယ်ဆိုရင်မင်္ဂလာဆောင်ရှိနေတော့ကြံနေရပေါ့နော်အကျွေးကြံနေတာတော့ကြပြောထားပြီးတော့မလုပ်ပေးဘူးလို့ထင်ပါဆိုလို့နန်းသိမ့်ရောပါလာမမအဲ့ဒီမှာလေစရင်တော့ရှိတယ်အဲ့ဒါကြတော့သူတို့ဝင်ဝင်ထားတဲ့လူပေါ့နော်ဆိုတော့အဲ့ဒီရဲ့စရင်ကိုအဲ့ဒီညီမလေးကိုလည်းတောင်းလိုက်တာတောင်းလိုက်တော့သူလည်းပေးထားဆိုအဲ့ဒီတဲမှာဟိုဒါဖြည့်ထည့်ပေးတာပေါ့နော်အဲ့စင်းနဲ့မပါတဲ့လူတွေတော့အကုန်ပါတယ်အဲ့ဒါမျိုးတို့ live sale တွေလုပ်တယ်ဆိုရင်ဝင်ဝင်ကြည့်ပါအဲ့ကြရင်ဟိုအဲ့ live sale မှာဝယ်သွားတဲ့လူတွေကိုစင်းရင်းလေးလုပ်ထားပြီးတော့အဲ့ဒါမဲပြင်းပြန်ဖောက်ပေးတာပေါ့နော်ဒါကတော့ဟိုပြောမယ်ဆိုရင်ဒီ live sale အပ်တဲ့လူနဲ့မဆိုင်ဘူးမျိုးတို့ကိုယ့်ပါကိုယ်ကိုဟိုကိုယ့်ရဲ့ account ကိုဝင်ကြည့်ပြီးကိုယ့်ကိုချစ်လို့အားပေးတဲ့အတွက်အကြောင်းမလို့ကိုဟိုဒါတမင်လောက်ပြန်เนาะ 4.8k လေအများကြီးပဲအများကြီးပဲကြီးနေကြတယ်ကြီးကြီးတင်ပါတယ် 4.8k အများကြီးပဲကြီးနေကြတယ်မဲပို့ဟောက်ပြီးတော့ပို့ပေါက်ပြီးတော့အမအများကြီးပဲကြီးနေကြတယ်မဲရောချက်ချင်းထည့်ပြီးမှာเนาะဒါမှမဟုတ်ရင်ဟိုပေါ့ဘယ်လိုခေါ်မလဲဟိုတယ်လီဖုန်းဘေးထည့်ပြီးမလား KB နဲ့ငွေလဲပြီးမလားဘေးထည့်ပေးလဲရတယ်လေဘေးထည့်ပေးလဲရတယ်ဒါမှမဟုတ် KB နဲ့လိုချင်လဲရတယ်အဲ့လိုမျိုးလူဒါမှမဟုတ် KB နဲ့ကြတော့မင်းတို့မင်းဘယ်လိုမျိုးမပြောပြတတ်ဘူး 5.4 အော်အများကြီးပဲကြီးနေဝေဝေးကရန်ချစ်တဲ့ညီမလေးပျော်နေလို့ဝမ်းသာရဲ့ဘိတ်ကွန်တော့ဟုတ်ကျေးဇူးပါရှင်သထားဆွေစင်မားရေကောင်းတော့ညပါကျေးဇူးပါတက်မြက်နိုးတဲမြက်နိုးဒေါ်နီလာမြင့် 4.3 ဖြစ်နေပြီညီမလေးဟုတ်အခု 5.7 ဖြစ်နေမင်းစီမှာ 5.7 ဖြစ်နေပြီဟုတ်ပါ 5.7 အများကြီးပဲအများကြီးပဲကြည့်ပေးကြအားရောင်လာလာပြီထညာလေးစားပါဦးဘာဘာတော့ပြောရမလဲမသိဘူးထညာစားမလားထညာမအချို့နည်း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 ဟာရပြီဟိုတခါကရဲ့ junction square မှာအကိုနဲ့အမကိုတွေးလိုက်ရတယ်ဟာလာသင်းသင်းဝေးဟာလာတွေးလိုက်တာလားတွေးနှုတ်ဆက်တော့နှစ်အနေရောက်ကိုလေဘသူ့တွေးအမဝဲတွေးအကိုဝဲတွေးဘသူ့တွေးနှုတ်ဆက်လို့ရနော် 6.1 နေတော့ပြုတ်ကုန်ပြီเซเลียอ่ะแหละอเมอาปี้เนี่ยมาอาจ่าดาไปสิอ่ะบ่มาหมวยผิดบ่มาผิดกูโหอดิก็เลยเมตุอ่ะเมตุตะคู่คู่ไอ้โหลไลฟ์ซีลงไปเลยส่วนอ่ะไอ้ปิสซีดิเมตุเลยตะเกเต้งเนี่ยตะเกเลยก้องเนี่ยเออไอ้โหลမျိုးไลฟ์ซีลงไปอ่ะอะแล้วเวเรตูริอเนเนี่ยเลยไอ้โหลอโจชิบีกูไปได้สิเนี่ยตันเนี่ยหาမျိုးเลียวไปเมตุยุยพี่รอปอนเนาะลงไปผิดตาบ่กูแลပြောမယ်ဆိုရင်ကို့ရုပ်ကြီးကို့အတန်ကြီးကို့မျက်နှာကြီးနဲ့ live လွှင့်တာဖြစ်တဲ့အတွက်ကြောင့်တခုခုများအဆင်မပြေခဲ့သေးရှိတော့ဟိုကိုကအားနိုင်ရမှာအရင်ဆုံးကိုဘယ်လိုပြောကိုရွေးချယ်မှုအရင်မှားတာပေါ့နော်ကိုလက်ခံလိုက်တဲ့အလုပ်ကမှားတာပေါ့နော်အဲအဲ့လိုမျိုးဖြစ်သွားမှာဆိုလို့ဂိမ်းဆိုင်တယ်
ဒေယူဆိုင်တယ်အဲ့အတွက်ကြောင့်မလို့ 7.5 တယ်အများကြီးအများကြီးပဲကြည့်နေကြအဲတမူးထားတဲ့သူလက်ထဲပြောပါစီညီမရေးတယ်တနာလိုင်းကျေးဇူးတင်ပါတယ်ရှင်အဲ့တော့ပြောချင်တဲ့အတိတ်ပဲကမြတ်သူလုတ်တဲ့ live စေးတိုင်းကိုဝင်ပြီးတော့ဝယ်သည်ဖြစ်စေ၊မွေသည်ဖြစ်စေကြည်ပြီးအားပေးတာနဲ့တွင်မြတ်သူကတကယ်ပျော်တယ်ပြီးတော့အဲ့လိုလွှင့်တဲ့အချိန်မှာမဝယ်ဖြစ်ပေမဲ့လည်းဒီ live clip ကိုကြည့်ပြီးနောက်ပိုင်းကျလို့ရှိရင်ဝယ်ချင်တဲ့သူတွေအဲ့လိုဝယ်လို့ရအောင်ပေါ့နော်မြတ်သူကအဲ့ဒါကြောင့်မလို့လွှင့်ပေးတာပါအဲဘာလဲအဲအမားတို့ဆိုင်မှာတဲ့ပဇွန်လာစားတာမှတ်မိလားညီမစစ်တောင်းမှာစစ်တောင်းလေမမင်းတို့ဖန်အန်သွားတော့လေအဲ့မှာလေမမင်းတို့ဟိုကမောက်မောက်စားရလေဟုတ်လားအင်းလေးမမင်းတို့နေလဲစားအဲ့လိုမျိုးဝင်စားရင်ချီလေးနေနော်ဟုတ်ပြီဟုတ်ပြီဟုတ်ပြီမမီရဲမမီရဲဟုတ်ဟုတ်အဲ့ဒီဆိုင်ပေါ့နော်ခုက 8.1k အောင်ဖြစ်သွားပြီနော်ပြန်ပြန်ပြောမဲဖောက်ပေးလိုက်တော့ထပ်ပြီးတော့မဲဖောက်ပေးလိုက်တော့မဲဖောက်ပေးမယ်ပုံမေလေးတွေထည့်ပေးမယ်ပုံမေလေးထည့်ပေးမယ်နော်ဒီဟာလေးကိုအရင်ဒါလေးကိုအရင်နှိုက်ပေးလိုက်မယ်ဒါလေးကကြတော့မင်းတို့ပြောထားတဲ့အကျွေးလေးဖြစ်နေလို့ပေါ့နော်ပြောထားတဲ့အကျွေးလေးဖြစ်နေလို့အဲ့ဒီဟာလေးကိုအရင်နှိုက်ပေးလိုက်မယ်ပြီးရင်တော့မိကုန်လေးမေးပြီးတော့မဲနှိုက်ပေးမယ်ဘာတွဲမှမဟုတ်ဘူးပေါ့နော်ဟိုနဲရလဲနဲတဲ့များတယ်တော့မဟုတ်ဘူးပေါ့ဒါမျိုးတို့စေတနာပေါ့နော်စေတနာနဲ့အပျော်လေးအနေနဲ့လုပ်ပေးတာပါအဲ့တော့ဘလောက်ဘလောက်လားဘလောက်ပြောလေ3000 5000ဖောက်ပြီးမှလားဘလောက်ဖောက်လဲအဲ့လိုဘလောက်ဖောက်မှာ5000 5000ပဲဖောက်လိုက်မယ်5000နော် 5000 ပဲနော် 500010000เนาะ10000 10000 10000ผ่องไปมั้ย10000 10000ผ่องไปเนาะด่าดีๆชิ้นๆชิ้นๆชิ้นๆฉับผ่องมาล่ะเปียวเนาะชิ้นๆโหดีหลูนี่จ้ะรอชิ้นๆชื่อขึ้นมาชื่อมานามเนี่ยสรแม่งอ่ะปิ้วออกแล้วจ้ะมาตูรู้แหละนามเนี่ยซีไปพี่แล้วซีไปพี่แล้วแม่งอ่ะแคปชั่นมาเปลี่ยนแท้ไปเลยกว่าติล่ะโหชิ้นๆมีได้ห่าจ้ะรอแม่งนูอ่ะชิ้นๆผิดไปเลยหลูยะด่าจ้ะรอแม่งไหนไปได้ห่าမျိုးสรเลยตูรู้โหจี้ขึ้นมาจี้นี่มาเลยอ่าจ้ะมาเนาะ 8.4 เลยယောက်ျားရပြီဆိုတော့လေဇက်ကားရိုက်ဖို့ရောအစီအစဉ်ရှိသေးလားရှိတယ်ရှိတယ်ယောက်ျားကအရင်အားထက်တောင်မှပဲပို့ပြီးအားပေးသေးတယ်ရှေ့ကနေပြီးတော့အဲ့လိုဟိုစိတ်ဖြောင်းဖြောင်းနဲ့အလုံးလုံး तू อ่ะဘောနော်လိုရာမှတမန် support လုပ်ပေးမယ်ပြီးရင် तू ကိုယ်တိုင်လိုက်ပို့ပေးမယ်အဲ့လိုပေါ့အရင်တော့အဲ့လိုမျိုးကိုတယောက်တည်းတက်မလားကိုထုတ်ကိုဆွဲအာကိုပါကိုပင်ပန်းဘယ်ရမဆိုကိုအစီအစဉ်အဲ့လိုမျိုးဖြစ်နေရတဲ့ဟာမျိုးမဟုတ်ပဲねနောက်ကနေပြောဘယ်လိုပြောမလဲအကုန်လုံးသူလိုက်ပြီးစီစဉ်ပြီးမယ်လုပ်ပြီးမယ်ဆိုတဲ့အတွက်ကြောင့်ပို့ပြီးတော့တော့ဘယ်လိုပြောမလဲပျော်ရမယ်กว่าတိလာအဲ့လိုပြောမှာမဟုတ်လားကိုကိုပြောလိုက်ကိုကိုစိတ်ထဲမှာရှိတာဘယ်လိုရှိလဲပြောရလားမမင်းပြောတယ်ဆိုရင်မင်းစကားလုပ်ထင်မယ်ကိုကိုကကိုကိုမင်းလုပ်စီချင်တာလားမလုပ်စီချင်တာလားမဟုတ်ဉာဏ်ပညာကိုဘယ်လိုမျိုးလဲကိုကိုစိတ်ကိုပြောပြလိုက်ဉာဏ်ပညာမင်းဟိုပါဖြစ်တယ်ဆိုတော့ねဉာဏ်ပညာအလုပ်လေအနောက်ကနေပြလိုက်ပြီးမယ်နော်ဟဲ့စကားလေတုံးနေဘလို့စကားလေတုံးနေနော် 9.5 တဲ့ 9.5 တော့ဖြစ်တာအဲ့တော့မြန်လုံးလိုက်မယ်ကြီးနေသူတွေလေဖုန်းပြီးကုန်ပါဆိုလို့အဲ့တော့ဒီကနေပြီးတော့9000 10000ရောက်မယ်ဖောက်ပြီးမယ်နော်ဒါ9000ဒါကြတော့မဲထည့်ထားပေးတဲ့သူတွေအဲ့တော့အရင်ဦးဆုံးရင်းဆုံးချစ်သူဟာချစ်သူမဟုတ်ယောက်ျားမဲနိုင်ရမှာနော်ဟုတ်မဲနိုင်လာဟုတ်ပြီနိုင်လာပြီနော်နိုင်လာပြီနော်ပထမဆုံးနံပါတ်1နံပါတ်1ကဘယ်သူပြစ်မလဲရေးမယ်မင်းရဲ့ရေးမယ်လေကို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 ကနံပါတ်1နံပါတ်1က 9.8k အများကြီးပဲကြီးနေကြရတော့အားနာလိုက်တာဖုန်းပေးတွေနံပါတ်1ကဆန်းဆန်းထွေးနံပါတ်1ကဆန်းဆန်းထွေးဆန်းဆန်းထွေးဟုတ်ပြီနံပါတ်1ကနံပါတ်1ကဆန်းဆန်းထွေးပေါက်ပါတယ်နံပါတ်1နံပါတ်1ကဆန်းဆန်းထွေးပါနော်အဲ့တော့နံပါတ်နောက်တစ်ခုထပ်ဟုတ်ပြီထိုင်လိုက်မယ်เนาะဒါကြတော့မြတ်သူတို့ live စေးတွေမှာအားပေးထားတဲ့သူတွေရဲ့နာမည်တွေဆိုတော့လေအခုကြည့်နေတဲ့သူတွေပါချမပါမှာเนาะဒါပေမဲ့ကြည့်နေတဲ့သူတွေအတွက်ကဟိုမေကုန်းမေးပြီးတော့ထပ်ဖောက်ပြင်မယ်เนาะဒါအရင်ဆုံးအကျွေးကြံတာလေးအရင်ဖြတ်လိုက်မယ်เนาะ 10.5k တော့ဖြစ်သွားပြီရောဟုတ်ပါအများကြီးကြည့်နေရောကျေးဇူးတင်ပါတယ် 10.5k အဲ့တော့ဒီဟာလေးကနံပါတ်1เนาะဒါကနံပါတ်1နံပါတ်1ကကြတော့จอตุระนัมเบอร์2ပါไอ้หลูတွေကကြတော့အခု live တဲမှာတခါတည်းရှိနေတယ်ဆိုလို့ရှင်ရင်เนาะမြတ်သူတခါတည်းလာပြောပြီးပေါ့เนาะအကယ်လို့ဟိုမရှိနေဘူးဆိုလို့ရှင်ရင်မြတ်သူကိုနောက်မှလာပြီးတော့ဒီလူတွေကကြတော့လာပြီးဟိုပြောလို့ရတယ်အဲဟိုမဲနိုင်တခါတည်းပြီးမဲဖောက်ပြီးမဲဟာကြတော့ချက်ချင်းဖြည့်ပြီးမယ်เนาะဒီကတခါပြောတာအစီအစဉ်မကြအောင်ကဲအဲ့တော့နောက်ထပ်နံပါတ်
ကျွန်တော်ကခင်ဆန်နာထွန်းနံပါတ်3ကခင်ဆန်နာထွန်းနံပါတ်3ကခင်ဆန်နာထွန်းတောင်းရွှေပါပြီခင်ဆန်နာထွန်းခင်ဆန်နာထွန်း ချစ်လိုက်တာချစ်လို့ဝင်ကြည့်တာပါသမီးရေတဲ့ကေတီဆိုကျေးဇူးတင်ပါတယ်ရှင်မြတ်သူတို့ချစ်ပေးပြီးတော့အပြည့်အတွက်ကြောင့်မလို့တကယ်အများကြီးကျေးဇူးတင်ပါတယ်အခုလေအဲ့လိုအခုကြည့်နေတဲ့သူတွေတောင်းချီနေတဲ့ခါကျတော့လေမင်းအားအောင်နာရယ်ကွာအားနာရယ်ဘာလို့လဲဆိုတော့ဟိုဖုန်းပေလဲကုန်တယ်လေနော်မြတ်သူတို့ကြောက်လေဒါဟိုဘယ်လိုပြောလဲဒီအမေမဲလေးပဲအဲ့လိုပေးတာဆိုတော့လေအားနာချစ်ပေးတာအများကြီးဖြ
ပြီးသွားလို့ရှိရင်နောက်တစ်ခုနံပါတ်5ကမက်ခင်တီမက်ခင်တီဟုတ်ပြီမြန်မာလေးတို့ကိုတဲ့ဘယ်လောက်ချစ်ကြလဲဆိုတာလေ live ကြည့်နေတဲ့သူတွေအများကြီးတယ်ဟုတ်တယ်လို့အဲ့ဒါကြောင့်မလို့ပြောသူကလေအားလဲအားနာတကယ်ပျော်လဲပျော်တာတိလားတင်ပါတယ်ကျေးဇူးရတင်ပါတယ်ဒီကမက်ခင်တီနော်ငားရောက်ရှိပါရင်တော့မြည်လို့အဲ့တော့အခုဒါကြောက်တန်းသားလေးကြောက်တန်းသားလေးမင်္ဂလာပါရှင်တဲနုနုစင်သိရင်နာမည်ခေါ်ပေးတယ်ဟဲ့တဲ့ဒီလင်ဒီမြတ်မျက်နှာကြီးကိုပြုံးလို့လဲရှန်ရှန်ဝင်ရင်းနေရနောက်တစ်ယောက်ကကြတော့မက်ခင်မျိုးတွေမက်ခင်မျိုးတွေမမမျက်သူစိတ်ချမ်းသာလားမသာလားဆိုတော့ခုရပိုင်ပို့ချောပို့ကြည့်လင်းပြီးမျက်နှာလေးကချစ်ဖို့ကောင်းလာရဲ့ဟုတ်လားအမျိုးသားရဲ့စီစဉ်ပေးမှုအမျိုးသားရဲ့ချစ်ချင်းမြတ်တာအောက်မှာအဲ့လိုကြီးရုပ်ကြီးကပြောင်းသွားတာလားနံပါတ်6ရှိပါရဲ့နော်6ရှိပြီအဲ့တော့နောက်တစ်3ယောက်မြန်မာလေးနဲ့စုံမှုတဲ့တဲ့ဓာတ်ပုံလည်းတွဲရိုက်ဖူးတယ်ချစ်တယ်နော်တဲ့နှင်းနှင်းဝင်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရောက်တဲ့ရင်မှာတွေ့ရလို့နဲ့တော့ဓာတ်ပုံကတော့တွဲရိုက်နော်လာမင်းငယ်မမလာမင်းမမလာမင်းမမလာမင်းဖုန်းပြီးပေါက်တယ်မမလာမင်းလာမင်းငယ်မမလာမင်းဖုန်းပြီးပေါက်တယ်ချစ်လို့ကြည်တာဟုတ်ကျေးဇူးပါရှင်ကန်နေပလပ်မှာမြန်ညူကလေးအခုကြည်နေတာပြောကြရသေးလားကန်နေပလပ်မှာမြန်ညူကပြန်လာနေတယ်လို့ပြောမျိုးသူမကြည့်ဖြစ်ဘူးပြန်နေတာအော်မမသေးစုမမသေးစုမလဲပါတယ်သေးစုမဘယ်နေရာရှိပါရော6ယောက်ရှိပြီ6ယောက်ရှိပါတယ်သေးစုမသေးစုမဟုတ်ဘူးမလေးမြန်မာစီမိုက်ချစ်တယ်တဲ့နှင်းဝင်မဟုတ်ခဲ့ပါရှင်နံပါတ်9ယောက်မြောက်နံပါတ်9ယောက်မြောက်နံပါတ်9ယောက်မြောက်ကစန္ဒာဝင်းစန္ဒာဝင်းဟုတ်ပြီစန္ဒာဝင်းပြားရည်အိုင်မားတရက်မပြတ်အားပေးခဲ့တာပါတဲ့ဟုတ်ကျေးဇူးပါရှင်မစန္ဒာဝင်းဆယ်ယောက်တော့နောက်ဆုံးဒါမဲနိုင်ပြီလေနောက်ဆုံးเนาะဆယ်ယောက်မြောက်ပါဆယ်ယောက်မြောက်ပါခင်မြတ်နိုးတင်ဟုတ်ခင်မြတ်နိုးတင်အဲ့တော့ဒါကမင်းတို့ကို live save မှာအပိတ်ခဲ့ကြတယ်လူတွေကိုပြန်ပြီးတော့မဲပေါက်ပေးတယ်ဆယ်ယောက်ပေါ့เนาะပြီးရင်အဲ့ဒီရဲ့လူစင်ရင်းလေးကိုလည်းမင်းတို့တင်ပေးမယ်တချို့ကြတော့မင်းတို့မှတ်မိတယ်မှတ်မိရယ်ဆိုရင်မင်းတို့ချက်ပေါက်မှာတပြောက်ပေးမယ်တချို့ကြတော့မမှတ်မိဘူးဆိုလို့ရှိရင်မင်းတို့ကိုလာဆက်တွယ်ပေးပေါ့เนาะတစ်ခါတည်းကိုယ့်နာမည်ပါတယ်ဆိုရင်လာပြီးတော့ဖုန်းမိ5000ပါယူပါဒါအပြော်မဲဖောက်ပေးတာเนาะဒီဟာပါအဲ့တော့အခုအစပြီးတော့ဒါကြည့်ပေးနေတဲ့သူတွေအတွက်ကိုမဲဖောက်ပေးရနော်နော်ဖောက်ပေးမယ်နော်အဲ့ဒါလည်း9000ပဲဖောက်ပေးမယ်နော်9000ပဲဖောက်ပေးမယ်ဘာနော်အဲ့တော့ဗာမေးရမလဲကြီးနေတဲ့လူတွေဗာမေးရမလဲကြိုက်တာမလဲကြိုက်တာမေးဆိုမင်းကဗာမေးရမလဲမင်းဗာမေးစနေမင်းဗာမေးရင်ကောင်းမလဲစကားလေးတွေပြောပြီးတော့ဗာမေးရင်ကောင်းမလဲမင်္ဂလာဆောင်မှာဆိုတဲ့တချင်းလေးကြိုက်မေးတယ်အဲ့ဒါကိုလည်းပြောပြချင်တယ်အဲ့ဒါကအမျိုးအခွေလေးတစ်ခုယူပေးပါလားဟုတ်ပြီအဲ့ဒါကလေအဲ့ဒီတဲ့ချင်းကိုလာမေးကြတယ်အဆိုတော်ကဘာတူလဲပေါ့နော်ပြီးတော့အဲ့ဒါကဘယ်မှာဒေါင်းလို့ရလဲဆိုပြီးမေးကြတယ်မြတ်သူမင်္ဂလာဆောင်မှာဆိုရဲတဲ့ချင်းကမြတ်သူရဲ့တဲ့ချင်းအဲမြတ်သူရဲ့တဲ့ချင်းတေးရီဆရာကိုကိုလိုချင်တဲ့အကြောင်းအရာလေးတွေပြောပြီးတော့မှရေခိုင်းထားတဲ့တဲ့ချင်းတေးရီပေးတဲ့တေးရီဆရာနာမည်ကအေရာသူရေးပေးတာပေါ့နော်အဲ့တော့ကိုအေရာရေးပေးတာအဲ့ဒီဟာကမြတ်သူရဲ့မရှိမဖြစ်ဆိုရဲ series တဲမှာပါတယ်အဲ့တော့ဟိုမြတ်သူကဟို
ပထမတော့ YouTube မှာတင်ပေးဖို့လုပ်ဘူးတယ်လုပ်ပေးတဲ့ခါကျတော့ဘာဖြစ်လဲဆိုရင်သူ့ရဲ့ဒီပထမဦးဆုံးထွက်ထားတဲ့ single sound လို့ပြောလို့ရတာပေါ့နော်အဲ့ဒါလေးကနှစ်သိမ့်စုဆိုရဲတခြင်းလေးထွက်ထားတယ်အဲ့ထွက်ထားတဲ့ဟာလေးကိုမြတ်သူရဲ့ YouTube မှာမြတ်သူတင်လိုက်တဲ့ဆိုရင်မြတ်သူဖျက်ချခံလိုက်ရ YouTube ကနေပြီး copyright ဆိုပြီးဖျက်ချခံလိုက်ရဒါပေမဲ့တကယ်တမ်းမြတ်သူရဲ့တခြင်းတကယ်တမ်းအဲ့တခြင်းကမြတ်သူရဲ့တခြင်းဟိုမြတ်သူတင်ထားတာပေါ့နော်ဒါပေမဲ့ဘာဖြစ်တုံးဆိုတော့အဲ့လိုကူးပြီးတော့တင်တဲ့သူတွေရှိတယ်လေအဲ့လိုမြတ်သူတို့တခြင်းတွေတင်တယ်ဆိုလို့ရှိရင်အဲ့လိုကူးပြီးတော့တင်တဲ့သူရှိရဲ့အဲ့လူတွေကကြတော့ကိုယ့်ထက်ကိုလည်းအဲ့လိုသူတို့ကဟိုဘယ်လိုပြောမလဲဟို YouTube ဆိုရင်ဖွင့်လာကြပြီသူတို့ကတုံးနေတာကြပြီဖြစ်တဲ့အခါကျတော့သူတို့ကပိုင်ရှင်လို့ဖြစ်သွားပြီးတော့မြတ်သူတချင်မြတ်သူတင်လိုက်တဲ့ချိန်မှာမြတ်သူကဖျက်ချခံရတယ် copyright ညှိပါတယ်ဆိုပြီးတော့မြတ်သူက YouTube ကောင်ကြီးပါပိတ်ခံလိုက်ရအောင်အဲ့တော့မြတ်သူကနောက်ထပ်တချင်တွေကိုမမြွင့်ရင်မတင်ပေးရတော့တာမတင်ပေးရဆိုတာကိုတင်လိုက်ပြောလို့ရှိရင်သူများတကာကတင်လို့အဲ့လူဘက်ကပို့ပြီးတော့နော်သူတို့ကြတော့ဟိုတုံးနံကြနေပြီးတော့ပို့ခိုင်းมาပြီးအကောင့်ကြီးဖျက်ချခံရမှာဆိုတာအဲ့ဒါနဲ့ပဲမြတ်သူအဲ့တချင်တွေကိုမတင်ပေးဘူးဖြစ်တာဒီမရှိမဖြစ်ဆိုတဲ့တချင်လေးကလည်းမမြွင့်ရင်ရိုက်ထားပြီးသွားပြီနော်နောက်ကျောင်းအတင်ပေးမယ်နော်ပြင်ပေးပါနောက်ကျောင်းအတင်ပေးနောက်ကျောင်းအဲ့တချင်ကလေ music video ရိုက်ပြီးသွားပြီရိုက်ပြီးသွားပြီအကူကားအမဘာပြောပြောပြုံးလို့ကိုဆိုင်ပြုံးကိုဆိုင်ပြောအဲ့တော့အဲ့ဒီတချင်းကမြတ်သူရဲ့ဒီမြတ်သူတို့ဒီဟာပေါ့နော်မရှိမဖြစ်ဆိုတော့ဒီ mini album လေးထဲမှာအဲ့ဒီတချင်းလေးကပါလာဒါပေမဲ့မြတ်သူကတင်ပေးခြင်းပေမဲ့အဲ့လိုဖျက်ချခံရမှာဆိုလို့ဆိုပြီးတော့မတင်ပေးဖြစ်တာပေါ့နော်အဲ့တော့အကယ်လို့များဟိုဒီထဲမှာတချင်းလေးတွေအကုန်ကောင်းတယ်နော်မြတ်သူကလေမှန်ပြောရင်ဒီပြောမယ်ဆိုရင်16ရက်တလားပေါ့နော်မြတ်သူကအဲ့ဒီအချိန်မှာဒီတချင်းခွေလေးကိုထွက်လိုက်တယ်ထွက်လိုက်ပြီးသိမကြဘူးအဲ့လိုကိစ္စတွေဖြစ်သွားတဲ့ခါကျတော့ပြောမယ်ဆိုရင်ဒါကို city map တွေမှာတင်ထားတယ် city map မှာတင်ထားပြီးတော့အခုအဲ့ဓာတွေကိုသွားပြီးတော့မြတ်သူပြန်ပြီးတော့ဒီဟာတွေကိုဘဏခွေကြံနဲ့ဘယ်တွေမှာတင်နေဆိုတာဘာတစ်ခုမှဒါနဲ့ပတ်သက်တာဘာတစ်ခုမှမလုပ်ရဘဲနဲ့ဟိုတို့လိုတန်လိုက်ရက်ထားလိုက်ရတာပေါ့နော်အဲ့လိုမျိုးဖြစ်နေတာအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့အကယ်လို့လိုချင်နေဆိုလို့ရှိရင်မြတ်သူစီမှာလည်းမှာလို့ရတယ်တစ်ခွေမှ4,000နဲ့ပါရှင်ရမ်းစီမှာမလို့ရတယ်ဒါတခွေကိုအဲ့လို4,000ပေါ့နော်4,000ငကိုတော့ဆိုလို့ရှိရင်တော့မြတ်တော်ကတီရှပ်လေးရဲ့အဲ့တော့ကပထမဆုံးမှတဲ့အယောက်50ကိုတီရှပ်လေးရဲ့အဲဟိုလက်ဆောင်ထည့်ပေးရပေါ့နော်ပိုစတာရထည့်ပေးရအဲ့တော့မြတ်သူစီမှာအခုမှားခြင်းနဲ့ဆိုရင်လည်းမှားလို့ရတယ်တခွေကို4,000ပိုစတာလေးလည်းထည့်ပေးမယ်ပြီးတော့မြတ်သူလက်မှတ်လေးလည်းထိုးပေးမယ်အမှတ်တရအနေနဲ့ပေါ့နော်ဘာလို့ဆိုတော့မြတ်သူဒီတချင်းလေးတွေကိုနားထောင်စေခြင်းနဲ့တချင်းလေးတွေကကောင်းတယ်အဲပြီးတော့ကိုရဲ့ပရိသတ်တွေပေါ့နော်ကိုချစ်တဲ့တွေနဲ့တွေ့တဲ့ခါကြလို့ရှိရင်လည်းမြတ်သူစုထားတဲ့တချင်းလေးတွေနဲ့အဲ့လိုစုပြခြင်းနဲ့အမှတ်တရလည်းဖြစ်ခြင်းနဲ့ပေါ့နော်အဲ့တော့ဒီဟာကကြွညာဝင်တာပေါ့နော်ဒါတော့ကြွညာဝင်တာဒီအခွေလေးပေါ့ကိုပြူးချူပါတယ်ဒီဟာလေးကတော့ကိုကြီးတို့ဒီ HMNT company ကနေပြီးတော့ production ကနေပြီးတော့ထုတ်တာပေါ့နော်ဘိုဘို music ကနေပြီးတော့ဖြန့်ချီတာပါဖြန့်ချီတာဖြန့်ချီရေးရကြတော့ဘို entertainment ပေါ့နော်ဘို entertainment ကနေပြီးတော့ဖြန့်ချီပေးပြီးတော့မှန်ပြောလို့ရှိရင်အဲဒီမြတ်သူရဲ့ HMMD company ပေါ့နော်အဲ့ဒီရဲ့ production ကနေပြီးမြတ်သူထုတ်ထားတာထုတ်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒါဆိုရင်ဘာအဓိကတော့မြတ်သူကလေဟိုတချင်းခွေတခွေလောက်တယ်ဆိုတော့ DKG ထဲမှာကြတော့ပြန်ရဖို့ဆိုတာမရှိဘူးလေပြန်ရဖို့ဆိုတာမရှိဘူးဟဲ့14တက်သမာ1K မဟုတ်ပါ40.3K ဖြစ်သွားပါ 3K ပြောင်းဖြစ်သွားပြီကျဲအခုဒါလေးပြောပြီးရရင်ခဏနေဟိုမင်း9000တန်း10မင်းဖောက်ပြီเนาะအခုဒီချင်းနေပေးသက်ကိုအရန်ကျေးဇူးတင်လို့ရန်ကျေးဇူးတင်အများကြီးချီးကျားအများကြီးချီးကျားရန်ကျေးကျားတကယ်ကြီးလိုက်တဲ့ချိန်မှာတော့ဟုတ်ပါဖြစ်တာအဲ့တော့ဒီဟာလေးလေ14.9 ညီမလူရအင်္ဂလိပ်လူရစုံနေအဲမရှိမဖြစ်တဲ့ချင်းကိုပထမဆုံးထုတ်တဲ့နေ့ကအင်ကြီးပါရလိုက်တယ်တဲ့မှားလိုက်တာတဲ့အကုန်နားထောင်လို့ကောင်းတယ်ဟုတ်တယ်အဲ့ဒီတော့ကလေတီရှပ်လေးရလေတီရှပ်တစ်ထည်ကိုအကယ်လို့တချို့ကြတော့အမှတ်တရပေါ့နော်လိုချင်နေဆိုရင်တီရှပ်တစ်ထည်ကို6,000တီရှပ်တစ်ထည်ကိုအဲ့ဒီချိန်တုန်းက6,000ပြီးရင်ဒီအခွေလေးကကြတော့4,000ဆိုတော့ဟို10,000ပေါ့နော်ဒီရမှမယ်ဆိုလို့ရှိရင် 10,000 နဲ့ရသူကဒီဟိုပါပေါ့ပိုစတာလေးလည်းလက်ဆောင်ပေးတာပေါ့နော်ဆိုတော့တီရှပ်လေးရှိသေးလားမမေးတီရှပ်လေးမရှိတော့မမေးအမတ်တရားတင်ထားတဲ့ T-shirt ရှိတယ်ဟုတ်ဘူးလားမမေမေဦးပြန်ရှိတယ်အဲအဲ့ခါလေးပေါ့နော်ဆိုတော့အကဲလို့ခုချိန်မှာမမေဒီအခွေလေးကိုအရန်ကိုပရိသတ်တွေလက်ထဲရောအရန်ရောက်စီချင်တယ်ဒါပေမဲ့ကိုကလည်းဒီချိန်မှာဒါကြီးကိုအရန်မကြော်ညာချင်ဘူးကွာတိလားကို page ကနေအရန်မကြော်ညာချင်ဘူးဒါကြီးသိပ်ပြီးမပြောချင်ဘူးလေမပြောချင်တဲ့အတွက်ကြောင့်မလို့
ဟိုဒီတိုင်းထားထားတာဗောနော်ဒီတိုင်းထားထားတာဗောဒါပေမဲ့ဒါလေးကိုကူးပြီးတော့လဲကူးပြီးတော့တော့ဖြစ်တယ်ဒါလေးကိုလဲကူးပြီးတော့လဲအဲ့လို share ပေးကြပါအကဲလို့ login နဲ့ဆိုလို့ရှိရင်လဲမြတ်တူစီမှာလာပြီးတော့မှတ်ပေးလို့ရတယ် modern ဆိုလို့ရှိရင်ね Delhi ကဘယ်လောက်လဲတဲ့အဲ့ဒါကြီးကြတော့မြတ်တူအားလေးမြတ်တူအဲ့လိုမျိုးကြတော့မသိဘူးသိလားအာမြတ်တို့ဘယ်လိုအဲ့ဒါကြောင့် deliver နဲ့အဲ့ရမထင်တယ်နော်ဒီလိုရနဲ့အဲ့ရရန်ကုန်မြို့လေးဆိုဘယ်လောက်လောက်ရှိလဲ2000လောက်ရှိလားမရှိ2000လောက်ရှိလား1500လားမကဘူးမသိဘူးအဲ့ deliver ခါကြတော့လေမြတ်တို့ကအဲ့လို deliver company ကိုအဲ့ရမှာဆိုတော့မြတ်တို့မသိဘူးပေါ့နော်အကယ်လို့အခွေကိုလိုချင်တယ်ဆိုလို့ရှိရင်တော့မြတ်တို့ကိုလာမှာပေးပါအာငါးခွေလောက်မှာတယ်ဆိုလို့ရှိရင်မြတ်တို့ deliver free နဲ့ပို့ပေးမယ်9ခွေလောက်ဆိုရင်ပေါ့နော်တခွေချင်းဆိုရင်တော့ကြာတော့ deliver free လုပ်ပေးဖို့အဆင်မပြေဘူးဆိုတော့အခွေရဲ့တန်ချီက4000ရှိရလीနော်ဆိုတော့ deliver ကတခါအဲ့လိုမျိုးလေတခါကျရင်လည်းစင်မိုးတဲ့ချုံမိုးကြီးကိုကလေပြောရတာအားနာအခွေတန်မိုးကမှ4000နဲ့ဒါပေမဲ့ပြီးရင်အဲ့လိုနေတွေကိုပို့ပေးရမယ်ဆိုလဲဟိုနေမားတည့်ရမလားဟိုဘယ်လိုရန်ကုန်ကနေပြီးတော့အဲ့လိုပို့ပေးရမယ်ဆိုလဲ deliver ခါကွာဈေးကြီးအောင်မယ်နော်ဘယ်လိုလုပ်ပေးရင်ကောင်းလဲမသိဘူးနည်းနည်းတော့ဒါကိုပြန် run ရင်တော့နည်းနည်းတော့ပြန် run ရမယ်ထင်တယ်နော်အဲ့တော့မင်းတို့ဒီခွေလေးကိုလေတချင်းလေးတွေအကုန်ကောင်းတဲ့အတွက်ကြောင့်မလို့အရန်ဘယ်လိုပြောမလဲပရိသတ်လက်ထဲကိုရောက်စီချင်တယ်မြို့သူတချင်းလေးကိုသိစီချင်တာပေါ့နော်ဒွန်းနူးနူးတဲ့ခေါ်ပေးတယ်မင်းတွေ့ရင်းနဲ့နှိမ့်ခေါ်ပေးပါမမတဲ့စက်ခွန်ကေးတဲ့ဟုတ်တယ်စက်ခွန် 73.5 kg ဖြစ်သွားပြီမြို့သူရေးတဲ့အမသမီးလေးကသူတို့မှတ်မိသေးလားတဲ့မမပြည်သူရင်မြင်မှာဓာတ်ပုံရက်ခဲ့ကလေးလေးတွေလေးတဲ့အခုကြီးလာကြပြီတဲ့ရှင်းနှစ်ကျော်ပြီတဲ့ဟဲ့လားပြည်သူရင်မြင်မှာဓာတ်ပုံရက်ခဲ့တာတော့မှတ်မိတယ်ဒါပေမဲ့လူတွေ့မှမှတ်မိမှာသိလားလူတွေကအဲ့လိုအများကြီးလိုမျိုးဖြစ်နေော်လေ79ဓာတ်သမ3တကယ်ကျေးဇူးတင်ပါတယ်တကယ်အများကြီးကျေးဇူးတင်ပါတယ်အဲ့တော့ဆူဆူတင်ကျေးဇူးတင်ပါတယ်မြောင်လုံးကိုချစ်တယ်တဲ့နော်ဟုတ်အဲ့တော့ဒီအခွေလေးနဲ့ပတ်သက်တာလေးလည်းပြောပြသွားပြီဆိုတော့လေဟိုကဖြစ်လိုက်မယ်မဲလေးဖောက်ပေးလိုက်မယ်မဲဖောက်ပေးလိုက်မယ်เนาะဒါကဟိုနဲတယ်များတယ်မဟုတ်ဘူးပေါ့เนาะမျိုးစလို့အပျော်နေနဲ့ဖောက်ပေးတာပေါ့เนาะအဲ့တော့80.2k အများကြီးပဲဖြစ်နေပြီအဲ့တော့ဟိုကပေါ့ပထမဦးဆုံးအနေနဲ့ပထမဦးဆုံးအနေနဲ့ဗာမင်းကောင်းမလဲလွယ်လွယ်လေးပဲမင်းအောင်လွယ်လွယ်လေးဗာမင်းကောင်းမလဲအဲချစ်လိုက်တာရုပ်လေးလဲစင်နေတယ်မြတ်သူရဲ့ခင်မွားအေးချမ်းမဲ့ရုပ်လေးတဲ့ထာဝရပျော်ရှင်ပါစေနော်ပေးရစနေပြပါစေအဲ့ဆိုအရန်လွယ်အဲ့လိုမျိုးကမုတ်တီတို့အသီးတွေတို့အယောင်တွေအဲ့လိုမျိုးဖွက်လိုက်အဲ့ဒါအရန်လွယ်လွယ်နော်အဲ့လိုမျိုးအကယ်လို့နော်ဖုန်းပေ9000မယူဘဲနဲ့တချင်းခွေလိုချင်တယ်ဆိုရင်လည်းမြတ်သူပေးမယ်နော်တချင်းခွေလိုချင်တယ်ဆိုလည်းမြတ်သူပေးမယ်ဒါပေမဲ့တချင်းခွေကြရင်ဘာတစ်ခုဖြစ်သွားမှာလဲဆိုတော့deliver ကဖြစ်သွားမှာဆိုလို့တိလား deliver ကလေ deliver ကရန်ကုန်မြို့တွင်နဲ့1500နဲ့ရတဲ့ deliver ရှိတယ်တဲ့ဟုတ်လားဟုတ်လားအဲ့ဒါဆိုဆက်ဆွေးပြီးပါဘောင်းတယ်နော်ရန်ကုန်မြို့တွင်1500လောက်ဆိုရင်တော့မစိုးဘူးတချို့ဆိုရင်လေ2000 3000တို့တစ်ခေါက်ရှိတဲ့ deliver တစ်ခုနဲ့အပ်လိုက်တာမြောက်တုံကုန်လောက်ကို4000လောက်တောင်းလိုက်တာ4000လား4500လားမသိဘူးအဲ့လိုမျိုးတောင်းလိုက်တော့ကိုကမသိဘူးလေမသိတဲ့ခါကျတော့လေပြန်သိတော့လေတကယ်အရန်အားနေတာအခွေတန်မိုးကမှ4000ပဲရှိရကွာအဲ့deliver ခနဲ့ဆိုရင်အဲ့တသောင်းနီးပါးကတ်သွားတော့အရန်အားနာသွားတာလေအဲ့ဒါဆိုတော့လေအဲ့လိုမျိုးရန်ကုန်မြို့ရင်းကို1500နဲ့ရတယ်ဆိုတဲ့ဟာလေးလေမြတ်တို့တစ်ချက်ဟိုနာမည်လေးပြပြပါလားယင်မြတ်တို့အဲ့ဒါလေးနဲ့ချိတ်လိုက်ပြီးတော့အဲ့လိုမျိုးရင်းမှာလိုချင်တယ်ဆိုလို့ရှိရင်မြတ်တို့ဒီဟာလေးတွေပို့ပေးစင်လို့ပါနော်အခွေလေးတွေပို့ပေးစင်တယ်ပြီးတော့မြတ်တို့လက်မှတ်လေးလည်းထိုးပေးလိုက်မယ်မြတ်တို့ဒီနားမှာလေအဲ့လိုလက်မှတ်ကလေးလည်းထိုးပေးလိုက်မယ်နော်အဲ့ဆိုဟိုဟာလေးကိုဟိုဟာလေးမုတ်တစ်ခုခုဖွက်ပေးမုတ်ကူကူစားကျင်တဲ့မုတ်တခုကိုဖွက်ပေး။စားကျင်တဲ့မုတ်တခုကိုဖွက်ပေး။စားကျင်တဲ့မုတ်။ရ။စားကျင်တဲ့မုတ်တခုကိုဖွက်ပေး။19ဒသမ4အများကြီးပဲ။ကူကူစားကျင်တဲ့မုတ်လား။အဲကူကူစားကျင်တဲ့မုတ်တခုကို။လွယ်လာပဲဖမင်းတော့။မပါလွယ်လာပဲရေးတော့။သူများတော့ခက်ခက်တယ်မင်း။စားကျင်တဲ့မုတ်။အရန်ထွေလီကလီတွေမစင်စားနဲ့။ပြောမလဲစားကျင်တဲ့မုတ်ဆိုတော့မတ်တည့်ရလာတယ်ရီမွန်ရီမွန်ဟုတ်ကဲ့တွေ့တယ်ဟုတ်ဂျင်နာအေးဟိုင်းညီမလေးမမဂျင်နာရေးမမဂျင်နာကျေးဇူးတင်ပါတယ်မမဂျင်နာဝင်ကြည့်နေတယ်မမတို့ရောပါလာတယ်မမနီလာဝင်မမနီလာဝင်မဲပေါက်ထားတယ်ထင်တယ်မနီလာဝင်ခဏနေပြီးပြန်ရှာပေးဦးကြာဝင်မဆန်နာဆန်နာထိုးမဲပါတယ်နီလာဝင်မပါဘူးနော်မနီလာဝင်မပါလိုက်ဘူးဟုတ်တယ်20ဒသမ3 oh my god အများကြီးပဲအဲ့လိုမျိုးဖြစ်နေပြီ20ဒသမ3နဲ့
ကိုကြီးကိုကြီးကြိုက်တဲ့အစားအစာလေးတစ်ခုသိလားမသိဘူးမင်းမယ်နော်ပြောမယ်နော်အဲအခုရေးလိုက်မယ်နော်ရေးလိုက်ရေးလိုက်နော်လွယ်လွယ်လေးပဲရေးခိုင်းတာနော်ကိုကိုလွယ်လွယ်လေးရေးနော်ထွေးလီကားလေးတွေတောင်းတောင်းစဉ်းစားမရတဲ့ဟာမလုံးနဲ့နော်နနနနနန哦เอเอလွယ်ပါလေအဲ့ဒါအကိုကြိုက်တဲ့စားစရာအကိုကြိုက်တဲ့စားစရာတစ်ခုပေါ့နော်စားစရာတစ်ခုမန်တက်လားဆိုတော့မန်တက်တယ်ပြေပြေရွှေရွှေလေးနဲ့နှစ်ယောက်စလုံးအေးစမ်းလိုက်တာဟုတ်ကျေးဇူးပါဒလားကနေတဲ့မော်ဒင်ဘက်ကိုကူးရသေးတယ်တမန်ခါတော့သုံးဘိတ်ခါတော့ရှိသေးတယ်ဟုတ်တယ်လို့အဲ့ဒါကြောင့်မလို့အဲ့ဒါကြောင့်ဖုန်းပေ9000ယူဖုန်းပေ9000ယူလိုက်တာပဲကောင်းပါတယ်အခွေရကြတော့လေမြန်သူလေးမမြွတ်ပြောမထွက်ရဘူးကွာတိလားအဒီဟာကိုယူပါလို့ဒီအခွေကိုမှားခြင်းမှားလို့ရပါတယ်လို့ပြောမထွက်ရဘူးရန်ကုန်မြို့ရင်းဆိုတော့ကိစ္စမရှိဘူးဆိုတော့ညီမလေးတယောက်ကပြောတယ်ရန်ကုန်မြို့ရင်းဆိုရင်ね1900နဲ့ပို့ပြီးတဲ့ deliver ရှိတယ်ဆိုတော့အဲ့ဒါအဆင်ပြေပေါ့နော်အဲ့လိုနေဆိုလို့ရှိရင်ကြတော့လေတခွေတည်းနဲ့ဆိုရင်အဆင်မပြေဘူးကွာတိလားနေဆိုရင်ကြတော့လေမြေတို့အားနာလို့လေကိုကြီးကြိုက်တဲ့အစားအစာလေးတစ်ခုကဟော့ပေါ့လားဟော့ပေါ့မဟုတ်ဘူးဘိုင်းလည်းပြေတယ်เนาะအရန်လည်းစားလို့ကောင်းတယ်လူတွေလည်းကြိုက်ကြတယ်။နန်းကြီးတုတ်တယ်။မဟုတ်သေးဘူး။မဟုတ်သေးဘူး။မန်းပေါ်လာတယ်။ထက်တီတီမေမေဟုတ်ပေါ်တယ်။ပေါ်တယ်မန်းပေါ်တယ်။အဲ့တော့မန်းတက်လာမို့သူလား။မန်းတက်တယ်။မန်းတက်ပါတယ်။မန်းတက်ပါတယ်။ရှန်ခောက်ဆွဲရှန်ခောက်ဆွဲမဟုတ်သေးဘူး။မမလီမွန်ရေမမလီမွန် draw ကိုလေအကောင့်နံပါတ်ပဲ။မဟုတ်သေးဘူး။ဖတ်မိတာဆိုတော့လေမမနံပါတ်တော့မသိဘူးပါ။ဒါပေမဲ့အရင်မြန်မာတက်ပြီ။မဟုတ်သေးပါတယ်။မဟုတ်သေးပါဘူး။မြန်မာတက်ပြီဆိုတော့แล้วตัวเสียเนี่ยเปียวป้องหมาเลยไม่น่าสาล่ะญาสาล่ะสรุปไม่รู้อะล่ะซ้าขึ้นตัวหลุซ่าล่ะตัวอ่ะโหทําไมเนี่ยซ้าไปญาณนี่ใบนี่ปูซ้าจ้ะเนี่ยญาณนี่ใบเนี่ยซ้าเนี่ยมันซ้อๆอีสรุปเนาะติ๊กติ๊กซ้าเลยไม่ใช่จ้ะมุสิจอไม่เข้าหูนายจี้ตุ้มหมดอตุ๊ดแท้หมดอตุ๊ดเผยละอตุ๊ดเผยละพ้งพ่นเนี่ยตัวรู้จิมี่เสิกชั้นตาเลยมาลาชังก็เลยไม่เข้าหูเย็นน่ะยีมาลาชังก็เลยไม่เข้าหูพี่ชิไม่เข้าหูမိရှင်မို့သူဒါမဲ့စားရင်ဘိုင်းဝရယ်ဝတ်တာဘိုင်းလဲဝရယ်အရမ်းမိုက်တယ်စားလို့တအားမိုက်တယ်ဟိုပါမလာရှန်ကောတယ်ဘိုင်းလဲဝရယ်ဟိုဒါအစီလဲတက်တယ်ကွာကြည်လားကြောင်းစံကြောတယ်နီးစံကြောတယ်လဲမဟုတ်သေးခေါဆွဲကြောမဟုတ်သေးဘူးမဟုတ်သေးဘူးအုန်းခေါဆွဲမဟုတ်သေးဘူးမဟုတ်မဟုတ်သေးဘူးဟဲ့22.6 တော့မဟုတ်ဘူးဘာပါကားတယ်ဟုတ်သေးဘူးဟမ်ဘာကားတယ်မန်ပေါ်လာရဲပေါ်ပါရဲဆုလိုက်နေရေတကယ်ဖန်တူဘူးနွေးလည်းမဟုတ်ဘူးမတူဘူးနွေးကမနှစ်ပိုင်းစားမှကောင်းတာတူဘူးနွေးမဟုတ်ဘူးမန်ကြီးတုတ်တယ်မဟုတ်သေးဘူးပေါင်မုတ်လာရဲဟုတ်သေးဘူးဆန်နာဝင်းဆန်နာဝင်းဆန်နာဝင်းအဲ့ဆန်နာဝင်းကဟိုကလေပထမတော့မဲပောက်ထားတဲ့အချိန်နဲ့အားပေးထားတယ်မန်ကြီးတုတ်လည်းမဟုတ်သေးဘူးမမမတို့မင်္ဂလာဆောင်အခွေလာမဟုတ်ဘူးမင်္ဂလာဆောင်အခွေမဟုတ်ရွတ်သူရဲ့တချင်းခွေရွတ်သူထွက်ထားတဲ့ mini event တချင်းခွေသူရဲ့ mini event တချင်းကွေလေးချက်စီထမင်းနဲ့မဟုတ်သေးပါဘူး။သူမင်္ဂလာဆောင်မှာဆိုတဲ့တချင်းကဒီ mini event ထဲမှာပါတဲ့အဲ title song ပေါ့နော်မရှိမဖြစ်ဆိုတဲ့ title song အဲ့ဒီ title song ကိုစုထားတာ။ JO မဟုတ်သေးဘူး JO မဟုတ်ချက်စီထမင်းမဟုတ်ဘူး။မဟုတ်သေးဘူးကွာ။တခုတခုစီစားရတာ။တခုစီစားရတာ။အရန်စားကောင်းလား။အရန်မိုက်တာစားရင်အရန်စားလို့မနေထိန်နေရ။ထမင်းကျော်တယ်။ထမင်းကျော်မဟုတ်ဘူး။မမတူနဲ့နာမဟုတ်သေးဘူး။ထမင်းကျော်မဟုတ်ဘူး။ทำไมจ๋อบ่ฮู้มั่นบ่เลยจ๋อจ๋อเลยบ่ฮู้ดิพิซซ่าเลยบ่ฮู้ดิแฮมเบอร์เกอร์เลยบ่ฮู้ดิดัมบ่เลยบ่ฮู้ดิตัวตะคู่จีนสีซ่าตะคู่จีนสีซ่าอ่ะกัวตัวอันตรายซ่าให้ใบปี้ป่าวอันตรายดิแต่ซ่าให้แหละอันตรายเพซ่าซ่าได้ซ่าได้ข้าวซวยปิ้วเลยบ่ฮู้ดิสีแจ่เลยบ่ฮู้ดิสีแจ่บ่ฮู้ดิสีแจ่บ่ฮู้ดิเส้นตาจีนเนาะทำไมเนี่ยบ่ฮู้ดิหมดดิทำไมทำไมเนี่ยบ่ฮู้กูไอ้ทำไมเนี่ยบ่ฮู้ซ่าทำไมเนี่ยบ่ฮู้ทำไมเนี่ยโอเปไลทำไมจ๋อเลยบ่ฮู้ดิเนาะแต่ละอันตรายเปียกๆเนาะเฮ้ยไม่เข้าดีหึเฮ้ยๆไม่เข้าชื่อเราตัวตะคู่จีนสีซ่าตะคู่จีนสีซ่าอ่ะป๊อกสีเนี่ยไม่เข้าดีอูเนเน่တော့นี้สะနေပြီดินซ่าเนี่ยเนเน่นี้สะနေပြီเนเน่นี้สะတယ်အခုนี้สะတယ်လို့ပြောရလဲအဲ့လိုပေါ့အဲ့လိုไอ้ไอ้ตัวนี้ပေါ့ตะคู่จีนสีซ่าผัดထုတ်တယ်ไม่เข้าดีอูสุชิแล้วไม่เข้าดีอูสุชิไม่เข้าดีอาลูจ่อเนี่ยไม่เข้าดีอูเนาะอาลูจ่อเนี่ยโอเคดินซ่าไม่เข้าดีอูဟုတ်ပေါ်တယ်မဟုတ်သေးဘူးဟုတ်ပေါ်တယ်ဝက်ကုတ်တာကင်းတယ်ဝက်ကုတ်တာကင်းမဟုတ်သေးဘူးနည်းနည်းတော့နီးစက်နေပြီနည်းနည်းလေးနီးစက်နေဘူးဖွေးနည်းနည်းနီးစက်တာအကင်လည်းမဟုတ်သေးဘူးနော်အကင်မဟုတ်ဘူးကြာစံချက်တယ်ဂျေဝစီချက်တယ်မဟုတ်သေးဘူးရှင်ရင်အေးတယ်မဟုတ်သေးဘူးမဟုတ်သေးဘူးတူအစားစားရတာအစားစားရတာအစားစားရတာတစ်ခုနဲ့တစ်ခုနဲ့အဲ့လိုစားတာဟုတ်ကြည်လား
လွယ်လွယ်လေးကိုပြီးစမ်းပါကိုပြန့်စင်းနေအာအဲ့လိုမျိုးပဲငူးစီလေးနဲ့ပဲစားတာနော်နဲလေးလေးပိတ်လိုက်တော့တော်ပေါ်တော့မယ်နော်ဟစ်လေးပိတ်လိုက်မဟုတ်လေမြန်မဟုတ်အကျော်တယ်ဟုတ်သေးဘူးမဟုတ်လေမြန်ပါဘင်းဆန်းနဲ့မဟုတ်သေးပါဘူးသမင်းလေးမဟုတ်သေးဘူးစံထွက်တော့ဟုတ်တယ်အဲ့ဒါလေးတက်မလားတခုခုဆိုလို့ချင်းဟာငါတို့ဘာတော့ဆက်မဲ့အဲ့တော့အများကြီးပြောကြရင်လေအဲ့ဒီမှာဒီမှာယေဒနာယေဒနာဟုတ်ဝတာတော့ဘာတော့တော့မနေယေဒနာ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 မှန်သွားပြီယေဒနာမှန်တယ်ဝတာတော့ဘူးယေနာတိယေဒနာမှန်သွားပြီယေနာမှန်သွားပြီဝတာတော့တော့ဟုတ်တယ်ဟုတ်တယ်တွားလေးဝတာတော့တော့တအားကြိုက်တယ်လို့ဝတာတော့တော့တအားကြိုက်တယ်လို့အဲ့လိုအဲ့လိုလူမျိုးအဲ့ဒါမနေကိုလေဟိုသွားစားလို့ရှိရင်လည်းဘေးကနေ break out နေရတယ်။နင်းနာနေ break out ပြီးတော့မှသွားစားရတယ်။ဒီမှာပါဝတ်သားတို့ထူပါဝတ်သားတို့ထူပါဝတ်သားတို့ထူဝတ်သားတို့ထူတယ်။အဲ့တော့ဖုန်းမိသားတော်ယေဒနာကြီးဖုန်းမိသားတော်လာယူပါ။အယဆာကိုချက်ပေါက်မှာလာယူပါဖုန်းနံပါတ်လာပေးနော်တခါတည်းထည့်ပေးမယ်။ဖုန်းနံပါတ်လေးလာပေးနော်ယေဒနာမယေဒနာအဲ့ဒါပြီးရင်ပြီးသွားလို့ရှိရင်အကျော်ဆုံးမဟုတ်ဘူးလားမဟုတ်ပြီးသွားရင်အဲ့တော့နောက်တစ်ခုကဗာမေးရင်ကမလဲမမေးရဖြစ်တဲ့ဟာလေးလည်းမေးမယ်နော်ဟုတ်အဲ့ဒါကြတော့ဒီမျက်သူကို live save တွေကိုကြည့်ပေးခဲ့တဲ့သူတွေပို့ပြီးတော့ကွာဟိုအခွင့်ရေးပေးတဲ့သဘောပေါ့နော်ဘာလို့ဆိုတော့တို့ကကြည့်ပြီးအားပေးခဲ့တာဆိုတော့အဲ့လူတွေအတွက်ကိုဟိုအဲ့လူတွေအတွက်ကိုပြောလိုက်မယ်နော်မျက်သူတိတ်မကြခင်တုန်းက live save နှစ်ခုလွှင့်ထားရှိရယ် live save နှစ်ခုပေါ့နော်ဟိုးရင်တော့မဟုတ်ဘူးတိတ်မကြခင်တုန်းကတိတ်မကြခင်တော့လွှင့်ထားနှစ်ခုရှိတယ်ဇက်တိုက်ပဲအဲထပ်ပါဒီနေ့လို့တစ်ခုလွှင့်နေနောက်နေ့လို့တစ်ခုလွှင့်နေပေါ့နော်ဆိုတော့အဲ့ live save နှစ်ခုလွှင့်ထားနှစ်ခုလွှင့်ထားရှိရယ်အဲနေ့ကဒီနေ့နဲ့မနေ့ပြန်နေလားဟုတ်တယ်နော်ဒီနေ့နဲ့အဲ့လိုမျိုးဆိုအဲ့ product နှစ်ခုရဲ့နာမည်လေးပြောပေးအဲ့ဒါကြတော့ live save တွေဝင်ကြည့်ခဲ့တဲ့သူတွေသိလိမ့်မယ်ဒီကနေပြောဒီကနေပြောကြည့်ပေးအာလူပလာတာတော့အာလူပလာတာမဟုတ်တော့ဘူးမှန်သွားပြီအဲ့တော့အဲ့ဒီဟာလေးနှစ်ခုကကြတော့အဲ product လေးနှစ်ခုပေါ့နော်အဲ့ product လေးနှစ်ခုရဲ့ဟာလေးကိုပြောပေးပါနှစ်ခုစလုံးပြောပေးရမှာနော်ပိတာမေးမမနဲ့အကို live လွှင့်နိုင်နေကန်ထူးသူပါဟုတ်တယ်ရေနာလေကန်ဆက်တယ်လို့ပြောရမယ်အမြဲတမ်းသူကပေါက်တယ်တိလားပြောလိုက်ရင်လည်းမှန်တယ်အဲ့လိုမျိုးပြီးသူ့မှန်အရင်ဆုံးတက်တက်လာအစတွေကမက်နေတာလေမက်မမြင်ဘူးမမာဟဲ့လားမက်နေရလေအများကြီးဖြစ်တာပေါ့နော်ပြီးတော့တကူကမဖုန်းဝန်နေကြည့်ပြီးပေါ်တဲ့အရင်ဆုံးပေါ်တဲ့ဟာပဲမပေးလိုက်တာဆိုတော့လေနော်အပျော်လေးဆိုတော့နားလေးပေးနော်အဲ့တော့အဲ့ဒီ live ကလေးနှစ်ခုမှာလွှင့်သွားတဲ့ product လေးတွေကိုပဲသူကမြင်မြန်လေးမှန်ပေးပါproduct name လေးတော့မှန်ရမယ်နော် product name လေးမှန်ရမယ်မှန်တက်ပါလေမှန်တက်ပါလေမှန်ကတက်တယ်နှစ်ခုအဲ့မဲပေါက်ပြီးသွားတဲ့ဒေါ်ရတနာဝင်ပြီးတော့ဥစ္စာမဖြစ်နဲ့နော်မဲပေါက်ပြီးသွားတဲ့ဒေါ်ရတနာဝင်ပြီးမဖြေနဲ့တော့နော်သူများတွေဥစ္စာပေးလိုက်တော့မဲရတနာဖုန်းပေလေးပေးဖို့အတွက်အဲ့ဒီချက်ပေါက်ကိုလာပါနော်အဲ့မှာဖုန်းနံပါတ်လေးလာပေးပါတခါတည်းထည့်ပေးပါမယ်မတွေ့သေးဘူးရတနာအဲ့တော့စိတ်ရှိရင်တော့ဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးဟိုပါလေတစ်ခုကကြတော့ cosmetic နဲ့ဆိုင်တာတစ်ခုကကြတော့ shampoo နဲ့ဆိုင်တာပေါ့နော်နှစ်ခုပေါ့နော်နှစ်ခုအဲ့ဒါတော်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 ပြောပြလိုက်ပြီနော်ဘာလို့ဆိုမြန်မြန်ပေးခြင်းလို့ဖြည့်ပေးလိုက်ပြီမြန်မြန်ပေးခြင်းလို့အမြန်ပေးခြင်းလို့အမမကျင်နာရေးညမရေးတဲ့ချက်ပေါက်ကြည့်ပေးနော်အမ surprise လေးပို့ထားပေးတယ်နော်မမရေရီဗျူအားလို့ရှင်ကြည့်လိုက်မယ်နော်အခုကျတော့ live လွှင့်နေတန်လိုင်းဖြစ်နေလို့မမကျင်တာကြည့်လိုက်မယ်လဝိရင်နာကကြတော့ဆယ်ရက်နေရမှလွှင့်တာအဲ့ဒီဟာမဟုတ်ဘူးဇက်တိုက်လွှင့်သွားတဲ့ဟာအဲ့ cosmetic ရဲ့ပြီးတော့နောက်တစ်ခုက shampoo နဲ့ conditioner နဲ့ပေါ့နော်အဲ့နှစ်ခုစိတ်နှံတော်တယ်တစ်ခါမှစိတ်နှံတော်မကျင်ညာပေးဘူးပေါ့ live မလွှင့်ပေးဘူးစိတ်နှံတော်ကိုလေဟိုပါပေါ့ live စီမရောင်းပေးဘူးစိတ်နှံတော်ကိုနောင်ဟောင်းနဲ့စိတ်တယ်တဲ့မှန်ဘလို့တခုမှန်တယ်တခုမှားတယ်တခုမှန်တယ်တခုမှားတယ်တခုမှန်တယ်တခုမှားတယ်ခီအဲဒီဟာတခုမှန်တယ်တခုမှားတယ်အဲခေါင်းလျှော်ယူရလို့ပဲမန်းလို့မရအောင်เนาะသူ့ရဲ့နာမည်လေးမှတ်ပေးရမှာနှစ်ခုမှတ်ပေးရမှာအဲယေဒနာ live မဟုတ်သေးဘူးမဟုတ်ဘူးယေဒနာ live မဟုတ်ဘူးနှစ်ခုနောင်ဟောင်းနဲ့စိတ်တယ်မဟုတ်ဘူး
Ura plus ye theory shi sia mho de u yetu a live scene ne yang pi tha da live scene ne go yang pi tha de ha na khu shi ye parama yet ma ga cosmetic de go yang pi tha de dutiya yet ma ja ro dutiya yet ma ja ro yetu ai shampoo ne conditioner yang pi tha de ruby pi di ma dozen le dozen le ye dozen le ya shi nao go biao mian pye ne ဒါစလေးရဲ့ရှေ့နောက်ကိုပြောင်းပြန်ဖြစ်နေရူဘီပြည့်ရမှန်သွားတယ်ရူဘီပြည့်ကနလေးတော့ပင်ထောက်ပြီးမယ်ရူဘီပြည့်အမှန်သွားတယ်နောင်ဟောင်းနဲ့ကီရာကီရာဂျပန်ဆိုတာမှန်တယ်ရူဘီပြည့်ညီမလေးရူဘီပြည့်ရေအမှန်ပါတယ်နောင်ဟောင်း product ပေါ့နော်နောင်ဟောင်း product ရဲ့ကီရာဆိုတော့ဒီ product လေးအဲ့နှစ်ခုကိုပထမရက်မှာတော့နောင်ဟောင်းကိုလွှင့်ပေးထားတယ်ဒုတိယရက်မှာကျတော့ကီရာကိုလွှင့်ပေးထားတယ်အဲ့ဒါကျတော့ live sale လုပ်ပေးတဲ့ဟာကိုဝင်ပြီးအပြည့်ရတယ်ဆိုလို့ရှိရင်သိတယ်အခုမှအဖြေမှန်နေအများကြီးတက်လာတာဒီလားအခုမှအဖြေမှန်နေအများကြီးတက်လာတာအဲ့လိုမျိုးဖြစ်သွားတယ်မမရေနာမည်လေးခေါ်ပေးပါတယ်လက်ဆောင်မလို့ချင်ပါဦးမမရေတဲ့မေလာရောင်ကျေးဇူးပါညီမလေးရူဘီပြည့်ရလေးအမကိုဟိုဟာမှာချက်ပေါက်လေးမှပြောပေးနော်ချက်ပေါက်လေးမှပြောပေးဒီပေးရှက်ချက်ပေါက်လေးမှပြောပေးမပြောလို့ရှိရင်မပြောလို့ရှိရင်ချက်ပေါက်မှာရေးပြီးတခါတည်းပဲဖုန်းနံပါတ်လေးပြောเนาะတခါတည်းလွှဲပေးမယ်အဲဘုရားမမပြောနဲ့เนาะဒီလိုမျိုး public နေရာမှာကိုယ့်ဖုန်းနံပါတ်ကိုဘယ်တော့မှမပြောရအောင်เนาะဒါအမကပြောပြတာဘာလို့လဲဆိုတော့ဟိုဝင်ကြည့်တဲ့သူတွေအကုန်လုံးထဲမှာမာရီပြိသက်တွေလည်းပါတယ်တချို့ကျတော့လည်းဒီလိုပဲအဲ့လိုမျိုးတချို့ဟိုမပြောနိုင်ဘူးလေလူမျိုးမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဟိုကိုယ့်ရဲ့ဖုန်းနံပါတ်ကိုဘယ်တော့မှအဲ့လိုအလွယ်တကူ public မှာမပေးရအောင်သိလား iPhone number ဆိုလို့ဟိုတနေ့အောင်ကိုကြီးစီတော့မှာပဲဖုန်းတော့လောကဆက်လာသေးတယ်ဆက်လာပြီးတော့ဘယ်ဟာရှမ်းပြည်ရရှမ်းပြည်ရတဲ့မဲပေါက်လို့တဲ့ဆွဲချိုးမဲပေါက်လို့တဲ့ကိုကြီးကိုရှမ်းပြည်ရတဲ့ဆွဲချိုးမဲပေါက်လို့တဲ့ကိုတိုင်းလာထုတ်ချင်လဲရတယ်ပေါ့နော်တချီလေးကကိုတိုင်းလာထုတ်ချင်လဲရတယ်ဒါမှမဟုတ်လို့ရှင်သူက deliver နဲ့ပေါ့နော်သူအပေးလိုက်ချင်လဲရတယ်တဲ့ဆိုပြီးတော့ပြောတယ်အဲ့တော့သူကပြောအဲ့ဖုန်းနံပါတ်ကိုကိုဆိုင်ထက်မြန်လားဆိုပြီးတော့เออเดี๋ยวๆได้เห็นนะเดี๋ยวตู้ไปมาเอลอตู้เปียวโอเคนะตัวนี้เนี่ยไอ้หลูမျိုးเออบาပြောชินในตะบออ่ะตะคาตะเลจ่ายตรุเนี่ยโฟนนัมเบอร์ดิโอไอ้หลูမျိုးอล่วยยะพี่รออล่วยยะพี่รอไอ้หลูไลฟ์เซตพี่รอเล่นน่ะရှိတယ်ไอ้ด้วยจ้าไม่รู้อม้าเยหามาไม่หอบบะดูไลฟ์มาเว้ยผิดๆโฟนนัมเบอร์ดิโออล่วยตะกูไม่แม่นเนี่ยอล่วยตะกูไม่แม่นเนี่ยเนาะดีคิดจีได้มาเลยไอ้หลูမျိုးอล่วยตะกูไม่แม่นเนี่ยด่าอม้าตริไปด่าเอออะคือแหละอม้าเยဟိုစာ page တဲ့ချက်ပေါက်လေးကိုပဲတွားပြီเนาะအခုက page ဒီဟာ page လားဟိုကဒီဟာ page ကနေမှန်တာဟောမြတ်တူတူဟော page ကနေမှန်တာဒါ account ငော account ဒါဆို account ဟောဟုတ်ပြီဒါဆိုအဲ့ဒီလက်ဆောင်မလို့ပါအောင်မမရေးတဲ့နာမည်လေးခေါ်ပြီးရပါပြီเนาะတဲ့ကျင်းနေပါရင်เนาะတဲ့ခင်မိုးမိုးခိုင်ကျေးဇူးပါကျေးဇူးပါခင်မိုးမိုးခိုင်ညီမလေးကျေးဇူးတင်ပါတယ် page မှာစောစော ruby ပြည့်ရကြတော့ page မှာပေါ့เนาะရေသနာဟိုအမအဲ့တော့အဲ့တော့နောက်ထပ်တစ်ခုထပ်မေးလိုက်မယ်เนาะနောက်တစ်ခုကလွယ်လွယ်လေးပဲမေးလိုက်တယ်အသီးနဲ့မဲတဲ့ကအသီးနဲ့မဲတဲ့ကအသီးတစ်ခုရဲ့နာမည်လွယ်လွယ်လေးပဲအဲရန်လွယ်ချစ်သူတစ်ခါလေးဖြည့်ပြီးလိုက်တစ်ခါလေးဖြည့်ပြီးနေမန်းနေမတက်ဘူးလားမမားရဲ့ဖြိုးသိမ့်ကြီးကျော်ခုမှတွေ့တယ်မလေးရှားကအားပေးနေပါတယ်အခုနဲ့မှအရန်ချစ်တယ်နော်တဲ့ကျေးဇူးပါတဲ့ဗမန်အခွေလေးပေးပေးရောင်းပေးပါလားမမားရေးတယ်မမားလက်မလေးလိုချင်လို့ပါရရဗမန်ပို့ပေးမယ်ဒါမဲ့အမားကတခုလေးပေါ့နော်အမားအခွေကတော့မဲ့မြဲအမားရဲ့ပြိသက်တွေအမားကိုချစ်တဲ့သူတွေအားလုံးရဲ့လက်ထဲကိုမားရဲ့အခွေကိုမားရောက်စီချင်တာဒါပေမဲ့ရန်ကုန်မြို့ရင်းဆိုရင်တော့တဲ့ deliver ကက1500ပဲရှိမယ်ပေါ့နော်ဟိုအဲ့လို1500နဲ့အဲ့လိုရတယ်လို့ပြောတယ်တခြားမျိုးဆိုလို့ရှိရင် deliver ကဘယ်လောက်ရှိမှန်းမသိလို့အမားရဲ့အခွေက4000အဲ့တော့အခွေက4000 deliver ကများနေမှအားနာလို့အဲ့ကြောင့်ရန်ကုန်မြို့ရင်းဆိုတော့မားပို့ပေးမယ်ကျင်းတိပို့ပေးတယ်အဲတခြားမျိုးဆိုလို့ရှိရင်တော့လိုချင်တော့မားပို့ပေးလို့ရတယ်ဒါပေမဲ့ deliver ကများနေမှဆိုလို့နဂမောက်တီးတယ်ပန်းတီးတယ်ဖရဲတီးတယ်မဟုတ်သေးဘူးကီဝီတီးမဟုတ်သေးဘူးပန်းတီးမဟုတ်သေးဘူးအဲ့တော့အခွေလိုချင်လဲရတယ်မရောင်းပေးလို့ရတယ်ဘာလို့ဆိုမမခွေတွေရှိတယ်ဒီဟာလေးကိုတချင်းကိုနားထောင်စီခြင်းတဲ့အတွက်ကြောင့်မလို့အမကရောင်းပေးချင်တာပေါ့နော်ကို့အခွေတွေကိုလေ
ဟိုကိုကိုတချင်းနေအဲ့လိုဟိုနားထောင်မဖြစ်အောင်လို့ပေါ့နော်တခြားတီးတယ်မဟုတ်သေးပါဘူးရှင်တည့်ရတီးမဟုတ်သေးဘူးဒါပေမဲ့ရန်ကုန်မြို့ရင်းဆိုတော့အမပျော်ပျော်ကြီးပဲရောင်းပေးလို့ရတယ်အကယ်လို့ငါးကွေလောက်ဆိုလို့ရှင်အမ deliver free နဲ့ပို့ပေးလိုက်မယ်မမရေးတယ်နှစ်ခါပြောတော့ညာလေးတယ်မင်းများလိုက်ဘူးကွယ်ဟုတ်ပါဟုတ်ပါလို့ညီမလေးကရေးတဲ့အချိန်မှာနောက်ကိုရောက်သွားပြီအဲ့လိုဖြစ်တာမင်းကွတီမဟုတ်သေးဘူးပန်းတီမဟုတ်သေးဘူး strawberry ကမျက်သူကြောက်တဲ့အသီးဟုတ်တယ် strawberry မဟုတ်ဘူးတည့်ရတီးလည်းမဟုတ်ဘူးThank you မဟုတ်ဘူး Angelic နီလာလားမသိ Thank you မဟုတ်ဘူး Strawberry မဟုတ်ဘူး Toffee ဒီမဟုတ်ဘူးလွယ်လွယ်လေးပဲတိလားလွယ်လွယ်လေးတချို့ဆိုအိမ်နေမှာတော့စိုက်ထားတယ် Joy God ဒီမဟုတ်ဘူးအဲ့လောက်မခက်ခဲဘူးဥစားလိမ္မော်ဒီမဟုတ်ဘူးအိမ်နေမှာတော့စိုက်ထားလို့ရတယ်အိမ်မှာတော့မလေးတချို့ဆိုအဲ့လိုစိုက်ထားရတယ်အဲစပြစ်ဒီနက်နက်ဒီမဟုတ်ဘူးအဲ့လိုကွာနက်နက်ခက်ခက်ကြီးကြီးစိုက်ရတဲ့အပင်တွေမဟုတ်ဘူးအရန်လွယ်တယ်တခါကျရင်အဲ့လိုစားပြီးသွားလို့ရှိရင်တော့အစီလေးအဲ့လိုမြေကြီးမှာပြစ်ထားလိုက်လို့ရှိရင်တော့သူ့ဘက်သူအပင်ပောက်တယ်။ထောဘက်ဒီမဟုတ်သေးဘူး။ဘိန်းနေဒီလည်းမဟုတ်သေးဘူး။ထောဘက်ဒီမဟုတ်ဘူး။တည့်ရဒီမဟုတ်ဘူး။မဟုတ်သေးဘူး။ချယ်ရီဒီမဟုတ်ဘူး။အရင်ခက်ခက်ခဲခဲမစင်စားနဲ့အမလွယ်လွယ်လေးမေးတာ။လွယ်လွယ်လေးမေးတာ။ပန်းတက်တော်မဟုတ်ဘူး။ကျွဲကော်ဒီမဟုတ်ဘူး။ဖြော်ရည်တော်ဖြော်ရည်တော်လုတ်တော့ကြရွာတချို့ဆိုလို့ရှင်လေရွှေပြုံသီးလည်းမဟုတ်သေးဘူးမင်္ဂလာသီးမဟုတ်ဘူးတခွားမွေးမဟုတ်ဘူးမဟုတ်ပါဘူးရှင်မဟုတ်ပါဘူးရှင်အုံသီးမဟုတ်ဘူးဟုတ်တယ်မရေးတယ်နေရောက်ဆိုတဲ့9000ကြာတယ်ဟုတ်တယ်အဲ့ကြောင့်မကလေမင်းတို့နေဆိုလို့ရှင်အခွေတခွေတည်းနဲ့ပို့ပေးရင်အမအရန်အားနာတာအရန်အားနာဘာလို့ဆိုမခွေတန်မူက4000ပဲရှိတာလေဒူးရင်လည်းမဟုတ်ဘူးဆောင်းငါသီးလည်းမဟုတ်ဘူးစီဒီလည်းမဟုတ်ဘူးမင်္ဂလာတီးမဟုတ်ဘူးတည့်ရတီးမဟုတ်ဘူးမဟုတ်ဘူးဆိုတဲ့အတီးလေးတွေဖဲ့ပြီးတော့မန်ဩစာတီးလည်းမဟုတ်သေးဘူးဩစာတီးလည်းမဟုတ်မယန်တီးလည်းမဟုတ်ဘူးမယန်တီးလည်းမဟုတ်ဘူးရူဘီပြည့်နော်ရူဘီပြည့်တွေ့လားတွေ့လားရူဘီပြည့်ဟုတ်တယ်ဟုတ်တယ်အဲ့ဒါလေဘယ်တော့မဆိုးတဲ့စကားသခွန်ပြောလိုက်တဲ့အချားသူအစဉ်ပြေဖို့ဦးစားပေးစဉ်းစားပြတဲ့လို့လည်းချစ်လိုက်တာဟုတ်ကျေးဇူးပါเมซิมมาဝင်တင်းမောတီးတဲ့မှန်တယ်เมซิมมาဝင်တင်းမောတီးအဲ့ဒါအများကြီးတွေမစင်စားနဲ့မြတ်သူမေးလိုက်တဲ့ဟာလေးတွေကလေတန်းပြီးတော့တခါလေအဲ့လိုတိတဲ့ဟာမျိုးလေးတွေတိလားတင်းမောတီးမှန်တယ်เมซิมมาဝင်ရင်မမကိုလေအခုဒီ page လေးရဲ့ chatbot ကိုပြောပြနေတော့ပြီးကိုကြီးဖုန်းမိတခါထည့်ပေးလိမ့်မယ်ရဲရူတိလားရှင်တယ်မဟုတ်ဘူးဩစာတီးမဟုတ်ဘူးစီပြူတီးတင်းမောတီးတဲ့မြတ်သူလေအဲ့ဒါပထမတစ်ခါထုံးအောင်ဆိုလို့ရှိရင်မြတ်တို့ကပထမဆုံးအခွေမာတဲ့အယောက်90ကိုအင်ဂျီရဲ့အခွေရဲ့ပေါ့နော်အခွေရဲ့ကိုမှ4000နဲ့ပေးတာ4000ဆိုတော့အဓိကတော့ဟိုပါပေါ့အခွေတန်ဖိုးပဲယူလိုက်တာပေါ့အခွေမှားလိုက်တယ်4000ဆိုလို့ရှိရင်အင်ဂျီကကျတော့6000ကျတယ်ဒါပေမဲ့အဲ့ဒီဟာကဘယ်လိုပြောမလဲလက်ဆောင်ပေါ့နော်အဲလက်ဆောင်အနေနဲ့ထည့်ပေးလိုက်တာအမှန်ဆိုရင်ပုံမှန်လို့ဆိုရင်10000ကျမှာပေါ့ဒါပေမဲ့10000ကို4000နဲ့ရတာပေါ့အင်ဂျီကလက်ဆောင်ရတာပေါ့နော်အခုကျတော့ဟိုဘယ်လိုပြောမလဲဒီအင်ဂျီအိုအင်ကြီးဘယ်လိုပြောမလဲနောက်ပိုင်းကျတော့ကွာသူတို့ကဟိုအင်ကြီးပါမှားတာပေါ့နော်ဆိုတော့အဲ့အင်ကြီးရဲ့ဒီအခွေဆိုရင်တော့တသောင်းကြတာပေါ့ဒါပေမဲ့အခုကျတော့အခွေတစ်ခုတည်းနဲ့ဆိုတော့လေအာနာလို့ခုနမိုက်ယဒနာဖုံးပေဖြစ်ပြီးတော့ပါပြီရူဘီပြည့်လဲဖုံးမိဖြစ်ဖုံးပေဖြစ်ပြီးသွားရင်နော်ဟုတ်ပြီနောက်ပြောလို့ရှိရင်မေဇင်မာဝင်းညီမလေးမေဇင်မာဝင်းရူဘီပြည့်လဲဖုံးပေဖြစ်ပြီးတော့ပါပြီအဲ့တော့အများကြီးမစင်စားနဲ့ viewer တွေအများကြီးနေတယ်ချစ်ချင်းတွေရတယ်ရနေတယ်ညမလေးတွေဖြူလင်းဆိုဟုတ်တယ်လို့ထင်တော့မထင်တော့ဘူးအများကြီးပဲကြည့်ပေးနေကြတာလေတိလားပြီးတော့မြို့သူတို့နောက်ဆိုလို့ရှိရင် live လွှင့်ပေးတဲ့ဟာလေးကြရင်လည်းဝင်ကြည့်ပေးနော်ပြီးရင်အဲ့ဒီဟာလေးတွေကိုလည်းအဲ့လို comment လေးတွေ share ပေးတဲ့လူတွေအများဘယ်လိုပြောမလဲဝင်ရင်ပေးတဲ့သူတွေအကုန်လုံးကိုလည်းအဲ့လိုကြုံကြုံလို့ mail လေးတွေဖောက်ပေးမယ်နော်ခုနကဟိုကနောက်တစ်ယောက်ရတာတင်မောတိရဘယ်သူလဲတင်မောတိရမေဇင်မာဝင်မမရေးတယ်ချစ်လို့ပါတယ်ရန်ကုန်ရောက်နေတော့တွေ့ချင်လိုက်တာတဲ့မမလည်းတွေ့ချင်ပါတယ်အကုန်လုံးဟေးစုကြည်ဆိုဘာလို့လဲကွာစုကြည်တဲ့စုကြည်ကဘာမှန်တာလို့လဲဖုန်းနံပါတ်ပေးနေတာစုကြည်ကမဟုတ်ပါဘူးသူဒီတိုင်းဖုန်းနံပါတ်ပေးတာဖြစ်ပါလိမ့်မယ်ကိုကိုရဲ့တိလားသူတို့ဟိုကလေမဲပေါက်ပေးလို့ပေးတယ်လို့မထင်မင်းနဲ့လေဟိုဘယ်လိုပြောမလဲဟိုဒီတိုင်းပေးတယ်လို့အဲ့လိုမျိုးထင်လို့တင်မောတိတင်မောတိကဘယ်သူဟိုကဖြစ်တာလဲမေဇင်မာဝင်ဒီမှာဩမေဇင်မာဝင်အခုတွေ့ပါပြီဟုတ်ပါပြီနံပါတ်လေးပေးပါမမေဇင်မာဝင်အမားလည်းမေးဦးမှာလာတယ်မေးဦးမယ်မေးဦးမယ်အခုကနှစ်ခုပဲရှိသေးရဲ့အဲ့ဆိုရင်မြ мян မေးမယ်နော်မြ мян မေးလိုက်မယ်အဲ့တင်မောတိကိုနာမည်ရေးလိုက်ပါဦးတင်မောတိကမေဇင်မာဝင်ပြောပါနော်မတင်မောတိဆိုတာတင်မောတိကမေဇင်မာဝင်မေဇင်မာဝင်ရတော့ပါတယ်ဒါမို့လေက
န်ဆန်းလိုက်တာကောင်းတော့တိလားကန်ဆန်းနေဆိုတာလေဖုန်းနံပါတ်လေအဲ့ဒီဟာကိုလေအဲ့ဒါဆိုရှုပ်သွားပြီဟုတ်တယ်เนาะအဲ့လိုမျိုးဖြစ်သွားတယ်ဖြေတာနှစ်ခုလုံးမှန်တော့လေတဲ့မန်းကနောက်ကျနေတော့ခါဟုတ်တယ်လို့မြို့သူရေးတဲ့တချင်းခွေရာစီတီမက်မှာရောရလာအမှန်တော့မြို့သူရဲ့တချင်းခွေရာလေစီတီမက်မှာတင်ထားပြီးသားမြန်မာတနိုင်ငံလုံးမှာရှိတဲ့စီတီမက်ရှိတဲ့ဘယ်နေရာမှာမဆိုရတယ်ဒါပေမဲ့ဘာဖြစ်နေလဲဆိုတော့မြို့သူကအဲ့ဒါကိုလုံး remind ပြန်မလုပ်ရသေးတာတချင်းခွေထွက်ထွက်ချင်းတော့ကတော့စီတီမက်တွေမှာအဲ့ခွေရာတင်ထားတယ်ဒါပေမဲ့အခုအရန်ကြာသွားပြီးတော့ဟိုဘယ်လိုပြောမလဲကိုပြန်ပြီးသတိမပေးလိုက်တော့သူတို့အဲ့အခွေကိုသူတို့အဒီကောင်တာမှာတင်ထားလားမတင်ထားလားမြတ်သူမသိဘူးဖြစ်နေတာအဲ့တော့ဒီဟာလေးကိုနည်းနည်းပြန် run လိုက်မယ်ပြန် run ပြီးသွားတဲ့ခါကျရင်နေရလူတွေက city map မှာတော့ဝင်လိုက်တာပို့ပြီးတော့အဆင်ပြေမယ်နော်အဲ့လိုမျိုးဆိုလဲအဆင်ပြေတယ်ဘေးစင်မှာဝင်ဖုံးပေဖြည့်ပြီးရောပါပြီကိုကိုပြီးတော့နောက်တစ်ခုကအကျော်မဲလိုက်မယ်နော်အကျော်မေးလိုက်မယ်နော်အကျော်ဒီအကျော်ကအကျော်တဲ့ရအကျော်တဲ့ရပါရှင်အကျော်တစ်ခုမှမေးပါအကျော်တစ်ခုမှမေးပါအများကြီးထွေးလိုက်လေးတိတ်မစဉ်းစားပါနဲ့အကျော်တစ်ခုမှမေးပါနော်လှိုင်းရမုံမမကြီးမန့်ပေါ်လာတယ်ဆိုတော့လေမန့်တွေ့သက်လောက်တော့မဖက်ပေးတယ်ဒါပေမဲ့မမတို့ရဲ့ဒီဖုန်းပေါ်မှာပေါ်လာတဲ့ပထမဆုံးမန့်အောင်ပဲမမတို့ကဟိုကဖြစ်လိုက်တာပေါ့နော်ဘယ်တော့ကထွက်ခဲ့တာလဲဆိုတော့2021 2021အဲတလာပိုင်း16ရက်နေ့မြတ်သူတချင်းကြီးကတလာပိုင်း16ရက်နေ့မှာထွက်တယ်နှစ်လပိုင်းမှာတချို့ကိစ္စတွေဖြစ်သွားတဲ့အခါကျတော့မြတ်သူကအဲ့ဒီဟာကိုဘာတခုမှဆက်မလုပ်တော့တာမှန်ဆိုလို့ရှိရင်တချင်းကြီးထွက်ထားတယ်မလားထွက်ထားပြီးသွားလို့ရှိရင် promotion တွေလုပ်ပေးရမယ်ဒီတချင်းကြီးကိုကြော်ညာရမယ်အဲ့ဒါတွေလုပ်ရမှာပေါ့နော်ဒါပေမဲ့မင်းမြတ်မြတ်သူဘာတခုမှဆက်မလုပ်တော့တာမလုပ်တော့ဘဲနဲ့အဲ့ဒီတိုင်းပဲထားခဲ့လိုက်တာပေါ့နော်ထားခဲ့လိုက်တော့မင်းမြတ်ကိုအခွေထွက်လိုက်မှန်းတော့တချို့မသိလိုက်ဘူးပေါ့နော်အဲ့တော့အဲ့ဒါလေးကိုလည်းအခုကြမှာနည်းနည်းလေးပြန်ပြီးတော့ဒါကကိုယ့်ချစ်တဲ့သူတွေကိုလည်းဘာပဲပြောကိုလည်းလှုပ်ထားရတယ်ဟိုကိုယ့်စီမှာလည်းအခွေလည်းရှိနေရဆိုတော့နည်းနည်းလေးပြန် run မယ်ပေါ့နော်စဉ်းစားတာပုံပုံရေပုံပုံမြင်းခွာရွက်ကြောတဲ့ပုံပုံမှန်ပါတယ်မြင်းခွာရွက်ကြောအဲ့ဒါကြောင့်အများကြီးတွေဥစားမစဉ်းစားနဲ့ဒီမှာမြင်းခွာရွက်ကြောမြင်းခွာရွက်ကြောအဲ့တော့ပုံပုံရေချက်ပေါက်ကလေးကိုဖုန်းနံပါတ်လေးလာပေးပါကိုကြီးကဖုန်းနံပါတ်ဖြည့်ပေးပါလိမ့်မယ်နော်ပုံပုံရင်ပေးရချက်ပေါက်လေးလာခဲ့ပြီနော်ပုံပုံ1234 4ယောက်ပဲရှိသေးတယ်10ယောက်ဖောက်ပေးမှာ4ယောက်ပဲရှိသေးတယ်10ယောက်ဖောက်ပေးမှာဒီမှာထက်ဆိုတော့ဖုန်းပေးတစ်ထောင်ပေးပါလို့ပြောတော့အဲ့မှာထည့်ပေးလိုက်ရနော်မမရေးတယ်ညီမလေးကတဲ့တကယ်ကိုဘေးက0ချက်ပါတယ်ဘေးမထည့်ဒါဆိုလည်းဒီလိုထည့်ပေးလိုက်ပါဟိုအဲ့ဒါထည့်ပေးလိုက်ပြီเนาะထထဆိုတာဒါကြောင့်တော့လေဟိုဟာမေးလို့မဟုတ်ဘူးဟိုနည်းနည်းဘယ်လိုပြောမလဲဖုန်းဘေးမရှိဘူးဆိုလို့လာပြီးတော့တောင်းလို့ပေးလိုက်တာတထဖြည့်ထထဆိုတဲ့ညီမလေးပေးလိုက်ပြီเนาะဒါရှင်ရေသနာဆိုတာပါလေမက်ဆေ့မရောက်သေးပါရှင်ဘာပြောလဲရေသနာဆိုတာอ๋อเยดนาอะนี่เยดนาเยดนาမဟုတ်ဘူးလေတိလာမှန်သွားတဲ့เยดนาဒီเยดนาမဟုတ်ဘူးအဲ့မှန်သွားတဲ့เยดนาကဖုံးပြီးဖြည့်ပြီးသွားပြီတချို့ကကြတော့เยดนาလို့ခေါ်လိုက်တော့သူတို့နာမည်လို့ထင်တာလေတိလာနာမည်အဲ့လိုတူတယ်လို့ထင်တာအဲ့တော့ကြတော့မင်းတို့အခုကမှန်သွားတဲ့သူတွေအကုန်လုံးကဖြည့်ပြီးပြီးသွားပြီဖြည့်ပြီးပြီးသွားပြီတခါတည်းအဲ့လိုလာပြီးတော့ရေးလိုက်တယ်ဆိုတော့လေအဲ့တော့နောက်တစ်ခုကကြတော့ခုနကကဘာတူလဲဟိုဟာပုံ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 အဲဒီမှာဟုတ်တယ်ပုံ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 ကိုဖြည့်ပေးနေပါတယ်နော်ဖြည့်ပေးလိုက်ပြီနော်ပုံပုံမှန်တယ်နော်ပုံပုံကမှန်တယ်ဒီမှာမိပင်ထောက်ထားတယ်ဟုတ်ပြီဟုတ်ပြီနာမည်သူ့ပုံရေဟုတ်ပြီโอเคမှန်ပြီအဲ့ပုံပုံကိုခုဖြည့်ပေးမှာပါပုံပုံခဏရောက်ရှိပြီလဲနောက်တစ်ခုကကြတော့ဟင်းကကြတော့မြေသူကြိုက်တဲ့ဟင်းပေါ့နော်မြေသူကများသောအဖြစ်အဲ့လိုအသားငားတွေအဲ့လိုစားတဲ့ဟာကွာမြေသူအမဲသားလုံးမစားဘူးပေါ့နော်အမဲသားလုံးမစားဘူးဝက်သားလည်းနည်းနည်းရှောင်တယ်ဟိုအစီရေပါဆိုအဲ့လိုမျိုးနည်းနည်းရှောင်တဲ့ခါကျတော့များသောအဖြစ်ငားစားဖြစ်တာများတယ်အဲ့ငားဟိုမှအဲ့လိုမြေသူကြိုက်တဲ့ဟာရှိတယ်အဲ့တော့အဲ့ငားရဲ့ဟာလေးကိုမှန်ပေးပါသူများမှန်တာကိုတဲ့မှန်ကတော့မှန်တဲ့လူတွေတော့ရှိတာပေါ့နော်ဒါပေမဲ့အဲ့လိုအရင်ဦးဆုံးမှန်တဲ့သူပဲမရပေးလိုက်တာပေါ့နော်အဲ့တော့ဒါလေးကအပျော်လေးမို့လို့စိတ်လည်းမဆိုးပါနဲ့နော်အဲ့တော့နောက်တစ်ခုကကြတော့ငါးပေါ့နော်ငါးအဲ့မကြိုက်တယ်ငါးပေါ့
မအဲ့ဒီဟာကိုဘာအဲ့လိုချက်မောင်ရွက်နဲ့အဲ့လိုချက်ချက်စားတာပေါ့နော်အဲအဲ့တော့အဲ့ဒီငါရဲ့နာမည်လေးကိုမှတ်ပေးပါပုံပုံကလွှဲပြီးသွားပြီနော်ပုံပုံကြီးလွှဲပြီးသွားပါပြီတဲ့ဘဲဥဟင်မဟုတ်ဘူးတဲနုနုစင်ညီမလေးပုံဘဲဥဟင်မဟုတ်ဘူးငါဟင်းကွာငါဟင်းအဲ့ငါ့ကိုဆိုရင်မအဲ့လိုချက်မောင်နဲ့ချက်စားတာများတယ်ထမောင်နဲ့ချက်စားတာများတယ်အဲ့ဒါလေးကမန်းတက်လာမမားတယ်မေးရတာမောလာပြီးတယ်နန်းတင်စာဤလိုင်းညီမလေးမန်းလေးကတော့အခုတော့တွေ့တယ်မန်းနေရများတဲ့ခါကျတော့လေတခါကျမမားတို့လည်းမတွေ့ရမဖြစ်တာပေါ့နော်အဲ့တော့ကိုမေးလိုက်တဲ့အဖြေကိုကိုမေးလိုက်တဲ့မေးခွန်းကိုအဖြေမှန်တဲ့သူမမားတို့တွေ့လိုက်လို့ပထမဆုံးမှန်တဲ့သူမမားတို့ပြေးလိုက်တာပေါ့နော်ငတ်တလောက်ပေါင်းနဲ့ငတ်တလောက်ပေါင်းမဟုတ်ဘူးမြင်ဆိုလေချက်မောင်ရွက်နဲ့ချက်စားတာချက်မောင်ရွက်နဲ့တဲ့ချက်စားတာငကြင်းနဲ့ငကြင်းမဟုတ်ဘူးမမဇာနီငကြင်းမဟုတ်ဘူးမမငါကျင်းငပုံနာလည်းမဟုတ်ဘူးတိတ်မလို့တော့ဘူးတော့တိတ်ငါဟင်းမဲငါဟင်းမဲဝတာမဟုတ်ဘူးငမြင်းမဟုတ်ဘူးငမြင်းမဟုတ်အဲ့ငါအစီများတယ်ကွာတည်လားအစီများတယ်အဲ့လိုမျိုးငါတလဲတော့မဟုတ်ဘူးငါအကောင်ကြီးတယ်ငါပဲမဟုတ်ဘူးငကျင်းမဟုတ်ဘူးငါအကောင်ကြီးတယ်အကောင်ကြီးတယ်အဲ့လိုဟိုတည်တည်တည်းရမဟုတ်ဘူးကွာတည်လားပြီးတော့အယိုးလည်းမမြအောင်အယိုးလည်းမမြအောင်ငါတလဲတော့မဟုတ်ဘူးငါခုမဟုတ်ဘူးအင်းငါကငကြင်းဖြူမဟုတ်သေးဘူးငကြင်းဖြူမဟုတ်သေးဘူးနင်းနင်းမှာနာမည်ခေါ်ပြပါချစ်တဲ့မရေးတဲ့နာမည်ခေါ်ပြလိုက်ပြီငကြီးမဟုတ်ဘူးငကြီးမဟုတ်ဘူးငကြီးကြတော့ကြော်စားမှကောင်းတာငါအုတ်ကဲမဟုတ်အဲ့လိုငါတိတိလေးမဟုတ်ဘူးကွာတိလားငါအကောင်ကြီးကိုပဲအဲ့လိုအတုံးနေတုံးပြီးတော့မှအဲ့လိုချက်မောင်ရွက်နဲ့ကွာ तू ကနည်းနည်းဤတယ်နည်းနည်းဤတဲ့အတွက်ကြောင့်မလို့အဲ့လိုချက်မောင်နဲ့စားတာဒါပေမဲ့အဲ့ဒါကိုအရင်ကြိုက်တယ်မြင်တော့အဲ့လိုဟိုဝတားရရဲ့အစီတွေပါတယ်အဲ့လိုမျိုးမဟုတ်ပဲနဲ့အဲ့ဒါတဲစုမုံကငဒန်းနဲ့ဟုတ်ပြီဒီမှာမက်ဆေ့မှာလာဖြေတယ်ငဒန်းနဲ့တဲစုမုံဖုံးမေးလေးထည့်ပေးမယ်နော်တဲစုမုံမက်ဆေ့မှာလာဖြေတယ်ဟုတ်ပြီအဲ့လိုမျိုးအဲ့လိုမျိုးနောက်ဆိုအဲ့လိုမျိုးမလုပ်ရဘူးဟောမလုပ်ပါဘူးလားနောက်ဆိုအဲ့လိုမလုပ်ရဘူးဟုတ်ပြီဘာလို့လဲဆိုတော့ဒီကနေကြည့်ပြီးတော့ဟိုမင်းနေတဲ့ထဲကလူတွေကိုကန့်ဆန်းတာလေဒီလိုချက်ပေါက်မှာဆိုရင်ကြတော့အကုန်လုံးချက်ပေါက်ကိုပဲလာတော့ကြတော့ဘသူအရင်ဆိုတာမျိုးမမြင်ရဘူးပွင့်လင်းမြင်တာမှမရှိဘူးဖြစ်သွားမှာကွာတိလားနော်နောက်ဆိုရင်အဲ့လိုမလုပ်အောင်နော်ဒါပေမဲ့အခုဒီဟာကိုတော့ဖြစ်ပြီးလိုက်ဒီဟာကိုတော့ဖြစ်ပြီးလိုက်နော်ဆော့ဆော့ကိုကိုပြောလိုက်တဲ့အတွက်ကြောင့်မလို့ဒီဟာလေးဒီမှန်ဒီမှန်ဒါမဟုတ်ဘူးလေကိုကလည်းဒီဟာမဟုတ်ဘူးဒီဟာသူ့တော့ဖြစ်ပြီးလိုက်ဒါပေမဲ့နောက်ဆိုရင်အဲ့လို message ကနေဖြေတဲ့ဟာကြလို့ရှင်နော်ဟိုသူတို့ဖြေတယ်မှန်တယ်ဘသူဖြေနောက်ကြရယ် sorry ဆိုတာကြာကိုမသိနိုင်အောင်လေအဲ့တော့ဒီလို public ကဖြေတဲ့ဟာမျိုးပဲအတည်ယူရမယ်ဟောအဲ့အဲ့စာဆိုတော့အဲ့နောက်နောက်တစ်ခုထပ်ပြီးတော့ဟိုကဖြစ်လိုက်အဲ့အဲ့လိုမျိုးအဲ့အဲ့စာအဲ့တော့ဒီဟာတော့ထားလိုက်တော့ဒီဟာဘလောက်တင်းနေ3 4 5ဆိုတော့နံပါတ်5ကခုပြန်မေးမယ်နော်ပြန်မေးပေးမယ်အခုအဲ့တော့သူကမန့်လို့မရလို့ပါမန့်လို့မရလို့တဲ့ဆိုတော့ရရရနော်ဟိုဟာဖြစ်လိုက်သူ့ကိုဖြည့်ပေးလိုက်ပြီးရင်ဟိုဟာလုပ်မယ်လွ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 ယ်လေးရေးမယ်မရှိမဖြစ်ဆိုတဲ့စာလေးပဲအဲအဲ့မရှိမျက်တူတူအဲမျက်တူတူပြောလို့ရှိရင်ဘေးနာနေမရှိမဖြစ်ဆိုတဲ့စာလေးပဲအဲ့ဒါလေးကိုပဲမန်းတဲ့သူ10ရောင်းမြောက်ကိုပေးမယ်10ရောင်းမြောက်မန်းတဲ့သူ10ရောင်းမြောက်ကိုပေးမယ်အဲ့ဒါတော့မြင်မြန်မှန်းလိုက်တော့မရှိမဖြစ်ဆိုတာအဲ့ဒါကအခုမျက်တူရဲ့လွှင့်နေတဲ့ page ကနေပြီးပေးမယ်နော်အကောင့်ကနေပေးမှာမဟုတ်ဘူးအကောင့်ထဲမှာရှိနေတယ်ဆိုလို့ရှိရင် page back ကိုသွားလိုက်နော်အကောင့်ထဲမှာလေအခုကြည့်နေတဲ့သူကကြာမျက်တူက page နဲ့ account ကို crop post ချိန်ထားတာဟုတ်အဲ့တော့အကောင့်ထဲကနေဝင်ကြည့်နေမိတယ်ဆိုရင် page ထဲကိုသွားလိုက် page ထဲကိုသွားပြီးတော့မှမျက်တူမရှိမဖြစ်ဆိုတဲ့ဟာကို10ရောင်းမြောက်ကိုပေးမယ်10ရောင်းမြောက်10ရောင်းမြောက်ကိုငရံနေကိုထားလိုက်တော့ငရံနေကိုထားလိုက်တော့ငရံနေကိုထားလိုက်တော့အဲ10ရောင်းမြောက်ဆောင်းမြောက်ကိုပြင်မယ်เนาะအဲ့တော့မန့်ပေါ်လာတဲ့ဒေါ်သင်ကီဟုတ်မန့်ပေါ်ပါတယ်တွေ့ပါတယ်เนาะအဲ့တော့အဲ့ဒီဆောင်းမြောက်ကိုပြင်မယ်အဲ့ဒါလေးမမြန်မှန်ပြပါအကောင့်ထဲကနေမမှန်နဲ့เนาะမြသူကအခုက page တဲကနေလွှင့်နေတာဖြစ်တဲ့အတွက်ကြောင့် page ကနေပြီးတော့မှ page တဲကိုသွားလိုက်เนาะတည်လား page တဲကိုသွားလိုက်မရှိမဖြစ်တခုလည်းမရအောင်မြတ်တူတူမရှိမဖြစ်ဆိုပြီးအဲ့နှစ်ခုလေးတွဲပြီးရေးထားတဲ့ဟာလေးမြတ်တူတူမရှိမဖြစ်မထက်မြက်မြတ်တူတူမရှိမဖြစ်တစ်ပြင်ခိုင်မာမြတ်တူတူမရှိမဖြစ်နှစ်အဲမှုကေဇင်ဝင်မြတ်တူတူမရှိမဖြစ်3ရောက်ရောက်ဖြစ်သွားရင်နော်ကြည်ပြာမြတ်တူတူမရှိမဖြစ်4အဲမြတ်သက်မောမြတ်တူတူမရှိမဖြစ်5ပြီးရင်ဒါ page ကနေပဲကြည့်နေအောင်မလို့နော်မြတ်သက်မောကပဲမြတ်တူတူမရှိမဖြစ်6
6ဖြစ်သွားပြီเนาะပေါ်လို့ရှိရင်စူရာဂျူမန်ပေါ်လာမမိုင်မန်ကပေါ်တယ်မင်းမြန်မန်လိုက်เนาะ6ဖြစ်သွားပြီကေကေလေးရကြတော့မြတ်တူတူမရှိမဖြစ်6ခွန်ပုံပုံမြတ်တူတူမရှိမဖြစ်8ပေါ်လို့ရှိရင်နောက်တစ်ယောက်2ယောက်2ခုမြတ်ဆိုမေလာရောင်မရှိမဖြစ်မြတ်တူတူ9ဒေါ်မြင့်မြင့်ထွေမြတ်တူတူမရှိမဖြစ်မှန်ပါတယ်10ယောက်မြောက်ကတော့တော်မြင့်မြင့်ထွေဖြစ်ပါတယ်မြတ်သူသူမရှိမဖြစ်ဆိုဟုတ်တယ်မဟုတ်ဘူးမမင်းစီမှာတက်လာတဲ့ဟာကိုပဲမမင်းရဲ့ဟာမှာပေါ်နေတဲ့ဟာဒါကံပဲကွာတိလားကံဆန်းနေဆိုတော့လေအဲ့လိုမျိုးပေါ့နော်ဆိုတော့တစ်ချိန်ထဲမှာမန်းနေသွားတော့အများကြီးရှိနေဒါပေမဲ့ဒီဖုန်းမှာအဲ့လိုဇက်တိုက်တက်လာတဲ့ဟာလေးပေါ့နော်အဲ့ဇက်တိုက်တက်လာတဲ့ဟာလေးကိုပဲမြတ်သူကဟိုရီလိုက်တာပေါ့နော်ဒါကလည်းပြောမယ်ဆိုရင်ဒါကံဆန်းတာပေါ့နော်အပြောသဘောလေအဲ့တော့ဒေါ်မြင့်မြင့်ထွေဒေါ်မြင့်မြင့်ထွေအကောင့်ပိုင်ရှင်ရလေမြတ်သူကိုအခု page ကနေပြီးတော့ဖုန်းမေးလေး9လောက်လာပြီးယူပေးပါနော်အဲ့ဒါပို့လွယ်တယ်မြန်တယ်မေးနေတာထက်ဆိုင်လေအဲ့လိုစာရေးခန့်လိုက်မယ်အဲ့ဒါပို့ပြီးတော့မြန်တယ်ဒေါ်မြင့်မြင့်ထွေခဏနော်ဒီမှာဟိုဥစ္စာကြည့်ပေးမယ်အဝါရောင်လေးဝတ်ထားတယ်ခဏပါဟုတ်ဒီဒီမယေဒနာဟိုယေဒနာနဲ့မှားပြီးတော့မှသူရပြီလို့ထင်တယ်။ငါသူချင်းလေလို့ပြောပြတယ်နော်။နော်။မမတက်ဘူးလားမမဆိုတော့ဒေါ်မြင့်မြင့်ထွေးကိုဖုန်းမေလေးဖြည့်ပေးမယ်နော်ဒေါ်မြင့်မြင့်ထွေးဆိုတော့ဒီဟာကဟိုဟာရောက်ဖြစ်သွားပြီ1 2 3 4 5 6 6ရောက်မြောက်ဖြစ်သွားပြီ ਈ ဇော်ရဲ့မိုင်မမတက်ဘူးလားမန်းကလေဟိုတွေးတလောက်တော့ဖတ်ပေးတယ်အဲဒါကလည်းဟိုအပျော်နဲ့ကံပေါ့နော်တော်မြင့်မြင့်ထွေးတော်မြင့်မြင့်ထွေးဒီမှာအပေါ်ဆုံးပါဟုတ်ပြီဟုတ်ဟုတ်ကဲ့ဒီဒီအခုဥစားဖြည့်ပေးလိုက်ပြီနော်တခုလေးကတ်လွဲသွားတော့တယ်မေလာရောင်မဟုတ်တယ်လို့သူကနံပါတ်9ရောင်ဖြစ်နေပြီအဲ့တော့နောက်တစ်ခုကြားလို့ရှိရင်လေနောက်တစ်ခုကြားလို့ရှိရင်လည်းအဲ့လိုလေးပဲမှန်ခိုင်းမယ်เนาะမြ мян လေးပဲရေးလိုက်เนาะဒီတစ်ခါကျတော့အယောက်20မြောက်ကိုပေးမယ်အယောက်20မြောက်ကိုမေးမယ်အဲဒီတစ်ခါဘာရေးခိုင်းရင်ဘာရေးခိုင်းရင်ကောင်းမလဲအခုဒီတစ်ခါကျတော့เนาะဒီတစ်ခါကျတော့ suit down စကားလေးရေးခိုင်းမယ်เนาะဒီတစ်ခါကျတော့အဲ့ဒါဘာလဲဆိုတော့ကိုဆိုင်နဲ့မြတ်သူအိုအောင်မင်းအောင်ပေါင်းပါပါစေဆိုတဲ့စာလေးပဲအဲ့ဒီဟာလေးပဲနော်အဲ့ဒီဟာလေးကိုအယောက်20မြောက်ကိုပေးမယ်အယောက်20မြောက်ကိုပေးမယ်အဲ့ဒါလေးပဲနော်ကိုဆိုင်နဲ့မမြတ်ဟိုအောင်မင်းအောင်ပေါအောင်ပါစီဆိုရက်မလေးပြောရတာအရသာရှိလိုက်တာဒီပေးရတဲ့ဟာလေးရေးရနော်ဟုတ်တယ်အဲ့တော့အဲ့ဒီဟာလေးကိုပဲမြ мян လေးမှတ်ပြီနော်မြ мян လေးမှတ်ပြီနော်မန်းတက်လာမြညွတ်လေးရေးတယ်နေကြည်အေးအခုထိရတက်တယ်ပြီးမှနောက်ကြွားအဲ့ဒါလိုဖြစ်သွားအဲ့တော့အဲ့မြတ်သူပြောတဲ့ဟာလေးပဲအဲ့ဆူတောင်းစကားလေးပဲမြတ်သူရေးပြီးနော်ဆူတောင်းစကားကိုဆိုင်နဲ့မမြတ်သူဟိုအောင်မင်းပေါ့ပါစီဆိုရတာလေအယောက်20မြောက်ကိုပေးမယ်ဒါလေးအပျော်အနေနဲ့ပဲဖောက်ပေးတာပေါ့နော်အပျော်အနေနဲ့ပဲဖောက်ပေးတာကန်ဆန်းတာလေးလည်းဖြစ်တဲ့အတွက်ကြောင့်မလို့မရခဲ့လို့ရှိရင်လည်းစိတ်မဆိုးပါနဲ့နော်ချစ်ပူပူအောင်ကိုဆိုင်နဲ့မြတ်သူအောင်မင်းအောင်ပေါင်းရပါစေချစ်ပူပူအောင်တက်ပြီးရင်စုကပြာစုကပြာတဲ့ဘလို့မတွေ့ဘူးနော်တဲ့ဘာလို့လဲဟဲ့လားမန့်ကမတွေ့တာဖြစ်မယ်နော်ဘာလို့ရှိရင်စုမွန်ကျော်အားနှစ်ကိုဆိုင်နဲ့မြတ်သူအောင်မင်းအောင်ပေါင်းရပါစေစုမွန်ကျော်နှစ်ဆိုတော့နှစ်ယောက်ရှိပါပြီပြီးရင်ချစ်ပူပူအောင်3ချစ်ပူပူအောင်3အဲ့တော့ဒီဟာလေးတွေနံပါတ်ရည်တာမှားမှာဆိုလို့အဲ့ဒါလေးတွေပဲလိုက်ဖက်ပေးမယ်နော်ချစ်ပူပူအောင်3ခန်ညာအောင်ခန်ညာအောင်4မမူအား5တော်မြင့်မြင့်ထွေးရပို့ပြီးသွားပါဘူးပို့ပြီးပို့ပြီးလိုက်ပါပြီတဲ့နံပါတ်5နော်နံပါတ်5ထိရောက်သွားပြီပြီးတက်မွန်က6တက်မွန်6မတ်ထက်မြက်တက်မွန်က6မတ်ထက်ထက်မြက်ကခွန်မတ်ထက်ထက်မြက်ကခွန်ပြီးစုမွန်ကျော်8ဒါဒါက6ဒါဒါ6ပါလို့ရှိရင်ကြည်ပြာဦး30ပြီးစုမွန်ကျော်17မြ мян လေးပဲမင်းနော်ရွှေမိုးလိုင်12ရွှေမိုးလိုင်12ပြီးမြတ်သက်မွန်13မိဖြိုး14ရောက်နေပြီနော်မိဖြိုး14ပါလို့ရှိရင်ရေချဲတူမုံလာမသိဘူး15ပြီးအင်မလီမေယာ16နောက်တဲ့၄ယောက်နောက်၄ခုမြောက်ဆိုရင်ရောက်ပြီနော်မိဖြိုးစက်ခွန်မိဖြိုးစက်ခွန်မမူးက18
ပြီးရင်မိဖြိုး19နောက်တစ်ခုနောက်တစ်ခုဆိုလို့ရှိရင်နောက်တစ်ခုဆိုရင်20မြောက်ရောက်ပြီเนาะမီးငယ်တဲ့ကိုဆိုင်နဲ့မမျက်တို့အောင်မင်းအောင်ပေါင်းရပါစေတဲ့မီးငယ်မီးငယ်ရေမီးငယ်ကဲမိငယ်ကအယောက်20မြောက်ကိုရသွားပါတယ်အဲ့တော့မိငယ်က page မှာတခါတယ်အဲဖုန်းနံပါတ်လေးလာပေးပါအကိုတခါတယ်ဖုန်းပြဖြည့်ပေးပါလိမ့်မယ်နော်အဲ့တော့ဒီအရဆိုရင်1 2 3 4 5 6 9အခုမိငယ်မိငယ်အကိုကနံပါတ်8ရောက်ပြီမိငယ်ဟုတ်လားမိငယ်မိငယ်ဆိုတာမပင်ထောက်ထားတယ်မိငယ်ရေဟိုကဖြည့်ပေးပါနော်မမိငယ်ဟိုကလေမိငယ်ဖုန်းနံပါတ်လေးเนาะဖုန်းနံပါတ်လေးအဲ့တော့မင်းငယ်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 ပို့လာပြီလားမလာသေးဘူးမလာသေးဘူးเนาะမင်းငယ်မလာသေးဘူးမင်းငယ်မလာသေးအဲ့ဆိုနောက်တစ်ခုထပ်ပြီးတော့ဟိုပါဖြစ်လာမယ်เนาะမင်းငယ်မင်းငယ်ကလာပြီးတော့တခါလေးပြောပြနော်မင်းငယ်ကတခါလေးပြောပြအခုက၈ယောက်မြောက်ဖြစ်သွားပြီနော်အခုက၈ယောက်မြောက်အဲ့ဒါကြတော့ကိုပါလဲပါပါဘူးစားဖြစ်မလဲအဲ့လိုအယောင်ရင်နဲ့ဘလကပုံမြန်နေလीနော်အယောင်ရင်နဲ့ပုံမြန်နေတခုခုမေးပါဒီခုခုပဲလဲတခုခုမေးတခုခုတဲ့တခုခုပဲဘာတခုခုလဲမေးမယ်နော်မင်းငယ်ရမလာသေးဘူးเนาะမင်းငယ်မလာသေးဘူးเนาะတခູ່ခုမေးမယ်ကိုကြီးပေါ့เนาะအဲကိုကြီးတို့တခါဟော့ပေါ်စားတာပေါ့เนาะရှမ်းပြည်ကဟော့ပေါ်ပုံစံမျိုးပေါ့အဲ့စိုင်နိုင်မယ်လေးနဲ့အဲ့ဒါကြတော့ကြည့်ဘူးတဲ့လူမှသိမှာလေချစ်သူရဲ့ဒါကြတော့ဒီတိုင်းအများကြီးပဲဝင်ကြည့်ကြတော့ချစ်သူကြီးမတိတော့ဘူးလေအဲ့လိုဖြစ်တယ်လေလွယ်တာပဲမေးချစ်သူရဲ့အရန်ခတ်တာမမေးနဲ့ဒါဆိုဗာမင်းရင်ကောင်းမလဲเนาะလွယ်လွယ်လေးပဲမေးဘာမေးကောင်းမလဲလွယ်လွယ်လေးပဲမေးဩဒီလိုဒီလိုလေးလို့လဲဟိုမမျက်တူတူရိုက်ထားဘူးတဲ့ကားတွေဆိုရင်ဘယ်နှကားရှိလဲဆိုတာသိကြလားအဲ့စားလေးပြောပြပါဩဟိုကရှိရယ်အဲထားပါတော့ခက်မန်းကြီးပေါ့နော်ခက်မန်းကြီးခက်မန်းကြီးခက်မန်းကြီးပေါ့နော်အတိအကျကြီးတော့မဟုတ်ဘူးခမန်းကြီးဒါမှမဟုတ်အဲ့ဒါကြောင့်ကိုကိုတိုင်းတော့ခမန်းကြီးဖြစ်နေတော့သူတို့ကဖြည့်မားကုန်မှာပေါ့ကိုကိုရဲ့ဟုတ်ပြီဟုတ်ပြီဒါဆိုပါဘာလဲအဲ့ကြောင့်တကယ်မှန်အမှန်တည်းရဲ့လူကြတော့နစ်နာတယ်လေဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဆိုတော့လေဟုတ်တယ်အဲ့ဆိုဆိုဘယ်လိုမှဖြစ်ရင်လည်းကောင်းမှာဩအဲ့တော့နောက်ဆုံးလွင့်သွားတဲ့ series ရဲ့နာမည်နောက်ဆုံးလွင့်သွားတဲ့ series ရဲ့နာမည်ဒါတော့လွယ်အဲ့ဒါကြတော့တည့်ရမလားဟိုအိမ်တလုံးထဲမှာပဲအိမ်တလုံးထဲမှာပဲအဲ့လိုမျိုးရိုက်တာဆိုတော့လေနောက်ဆုံးလွင့်သွားတဲ့ series ရဲ့နာမည်မိကိုမတက်ပါနဲ့ကိုကြီးတယ်မှတွေ့လာပြောနေပြီမိကိုမတက်ပါနဲ့ကိုကြီးကအရန်ခတ်တာတွေမေးတယ်သူ့ကိုမလိမ္မာဘူးသူအရန်ခတ်တာတွေမေးလို့ရင်နာရဲ့ရင်နာမဟုတ်ဘူးမဟုတ်ဘူးဒီဘယ်လိုပြောမလဲအဲ့ဒါကအမှခလေး၃ယောက်အမေပေါ့နော်ခလေး၃ယောက်အမေနေရနေပြီးတော့မှရိုက်ရတာသူကဟာတကားလေးပဲဟာတလေးပဲအဲ့လိုမျိုးသူကဘယ်လိုပြောမလဲဆိုရင်စစ်ကွန်မျိုးစားပေါ့နော်အိမ်တဲ့အိမ်ထဲမှာပဲဒီလူတွေနဲ့ပဲအဲ့လိုစစ်ကွန်မျိုးစားနဲ့ရိုက်သွားတဲ့အဲကားလေးပေါ့နော်နာမည်က3လုံးနဲ့အဲ့ဒါဆိုအရန်လွယ်သွားပြီနာမည်က3ခုတယ်နာမည်က3ခုတယ်နဲ့အဲ့ဒီကားလေးရဲ့နာမည်အဲ့ကားလေးရဲ့နာမည်ပါညညူတယ်ညညူမဟုတ်ဘူးနှာခေါင်းရကိုင်းကိုင်းနဲ့နှာခေါင်းရရဲတက်လာပြီချစ်သူအဲ့လိုဖြစ်နေအဲ့တော့နာမည်လေးက3လုံးနဲ့3လုံးနဲ့ရေနာတဲ့ရေနာရေနာတဲ့ရေနာဆိုရင်နာမည်အရှိအဖြစ်နေမှာပေါ့သူကနာမည်3ခုတယ်ဒီဟာကဘာလဲ။အော်အဲ့ဒါ Imperial Diamonds ရဲ့ page ကိုတွားရမှာလို့ပြောလိုက်။ဩ။ဟောညီမလေး Adorns ဒီမလေး။အတန်လေးညီမလေးအဲ့ဒါလေး Imperial Diamond ကိုတွားရမှာညီမလေးအဲ့ Imperial Diamond ရဲ့ page ကနေပြီးတော့လေဟို page ကနေပြီးတော့တွားရမှာညီမလေးตั้วพี่ออป่ะเนาะโหแม้ตั้วถั่วมาญาติมาเลยป้ายใหญ่ป้ายใหญ่ไม่เข้าปูป้ายใหญ่อ่ะอคุมาเปลี่ยนป่ะป้ายใหญ่อ่ะดาแคเนพลัสกันนี่อคุมาเปลี่ยนป่ะโหเมื่อตู่ပြောราก็นาวซงเมื่อตู่ย้ายได้ซีรีส์ป่ะเนาะซีรีส์ตัวสิกกุนอမျိုးซาไอ้เดไอ้เนี้ยมาเว้ยไอ้หลูดีหลูฤเนี่ยเว้ยป่ะเนาะไอ้หลูไอ้หลูမျိုးป่ะตัวได้อမျိုးซาเมื่อตู่ย้ายได้หานาวซงป่ะเนาะดีๆป่ะตัวได้หาป่ะเนาะสู้ตู่แลนําเม3คู่ฤเนี่ยเว้ยนําเม3คู่เนี่ยเว้ย
တော့ဟာတာအမျိုးစားတွေမှာပါတယ်ဟာတာအမျိုးစားတွေမှာပါတယ်အဲ့ဒါလေးယာယီအိုင်မဟုတ်ဘူးယာယီအိုင်မဟုတ်ဘူးယာယီအိုင်မဟုတ်ဘူးအဲ့လိုမေးလိုက်လို့ရှိရင်တို့တို့အကြိုက်စဉ်းစားရတာတနာလို့မြန်ပြောလို့ရတယ်ဒုမမနဲ့တို့တွေမဟုတ်သေးဘူးဒုမမနဲ့တို့မဟုတ်ဒုမမနဲ့တို့က1 2 3 4 5 5လုံးလောက်ဖြစ်နေသေးတယ်သူကနာမည်3ခုတယ်အဲသူကဘာလဲဆိုတော့အဲအိမ်ရဲ့နာမည်ပေါ့နော်အဲ့ဒီအိမ်ရဲ့နာမည်ပေါ့အဲ့ဒီနာမည်ကိုပဲ series မှာပေးထားတာဒုမမနဲ့တို့မဟုတ်ဘူးတေချာလေးပြန်ပြောလိုက်ပါဦးနော်ဒွန်ဆန်ဆန်ထီအဲ့ဒီမှာ Imperial Diamond မှာတွားပြီးတော့မှအဲ့ဒီ page မှာပြောလိုက်ပါနော်เอตันนาอองเอตันนาอองญมะลีแม่ว่าบาเลเอตันนาอองဟုတ်ပါတယ်အေးငိမ့်ဆိုတဲ့ကားလေးပါဧသနာအောင်ညီမလေးရေဧသနာအောင်မှန်ပါတယ်အဲ့အေးငိမ့်မှာဆိုရင်တော့ကလေးသုံးယောက်အမေပေါ့နော်ကလေးသုံးယောက်အမေအဲ့မှာအနေချိုပြုံးလို့လည်းပါတယ်မေချိုလို့လည်းပါတယ်ဟာတာအနေနဲ့လေဒီမှာဟာနာတပုတ်အရင်ကသူမပါဘူးတပုတ်အရင်ကသူမဟုတ်ဘူးအဲ့တော့အေးငိမ့်ကားလေးပါနော်အဲ့ဒီကားလေးပါအေးငိမ့်မှာဧသနာအောင်ဒီတနအောင်ဆိုတဲ့ညီမလေးဟိုဟာချက်ပေါက်လာခဲ့ပါချက်ပေါက်ကိုလာခဲ့ပြီနော်ချက်ပေါက်ကိုလာခဲ့ပြီနော်အဲ့တော့နောက်တစ်ခုလွယ်လွယ်ပဲမေးအဲ့လိုမျိုးလေးလွယ်မဟုတ်ပါဟိုပါလေဘယ်လိုပြောရမလဲအဲ့လိုဘယ်နှစ်ခုမြောက်ဆိုတဲ့ဟာမျိုးလေနေပါအောင်ဘာလေးမေးကောင်းဟာဘာလေးရေးခိုင်းကောင်းမလဲအဲ့တော့နှစ်ယောက်ပဲကြံနေเนาะအခုနံပါတ်၈ရှစ်ပြီးသွားပြီဆိုလို့ရှိရင်အခုကနံပါတ်၉ပေါ့เนาะ၉ဆိုတော့အဲ့ဒါဟိုကနံပါတ်တစ်ခုပဲမှတ်ပြီးလိုက်တော့နံပါတ်ကကိုကြီးနဲ့မမနဲ့အရန်ကြိုက်တဲ့နံပါတ်အဲ့ဒါမေးဘူးတယ်အဲ့ဒါမေးဘူးတယ်ဟုတ်တယ်เนาะအဲ့နံပါတ်မမအဲ့ဟာပဲအဲ့ဒါပဲပြန်မှန်းလာเนาะအဲ့နံပါတ်နှလုံးပေါ့မင်းလေဒီမှာလေဟိုဟာဖြစ်ရမယ်ဒီလားအဲ့လေလူရှင်းလေးရမယ်ရှားလို့ကုံရင်းကုံရင်းနေလေအသားပေါ်ခုနကတော့အဲ့အေးညင်ဟိုကဖြစ်တယ်ညီမလေးကအေးတဏအောင်အေးတဏအောင်ဟုတ်တယ်အေးတဏအောင်အေးတဏအောင်ကဖုန်းပေးလာပြီးဥစ္စာဖြစ်နော်ပြီးနံပါတ်လေးပဲမှန်ပြီနော်အေးတဏအောင်မလာသေးဘူးနော်နံပါတ်လေးပဲအေးတဏအောင်မြို့နာမည်မေးပါတယ်โอเคနောက်တစ်ခုကြာရင်မြို့နာမည်မေးမယ်မြို့နာမည်မေးမယ်နောက်တစ်ခုကြာရင်အေးတဏအောင်ကတခါတည်းလာပြီးတော့ဟိုကဖြစ်လိုက်နော်ဧသနာအောင်ကနေပြီးတော့ဘေးလေးကိုဖုန်းနံပါတ်လေးလာပေးပြပါမတ်ဧသနာအောင်မင်းတဲ့သူတွေကလေအခုကြည်နေတဲ့သူတွေဆိုရင်တော့မလေးတောင်းချီနေတာဆိုတော့ကွာတည့်မလားဟိုတစ်ချိန်ထဲမှာအကုန်လုံးပေးသမျှအကုန်လုံးမှန်သမျှမြင်သူတို့ဖုန်းမှာမပေါ်နိုင်ဘူးအဲ့တော့ဒီဖုန်းမှာလည်းပေါ်လာတယ်ပြီးတော့အရင်ဆုံးဆိုတာဒါကန်ပေါ့နော်ကိုတဲ့ကိုမဟုတ်ဘူး30မဟုတ်သေးဘူး30မဟုတ်သေးဘူးအဲနွေတဲ့ကျေးဇူးပါမမတက်ဘူးလားအဲ့တော့လေဟိုဒါကန်ဆန်းတာပဲပေါ့နော်ကန်ဆန်းတာပဲကိုတခါကျမန့်နေတယ်ဒါပေမဲ့မမြင်ရအောင်အဲ့လိုမျိုးဖြစ်သွားတတ်တာပေါ့နော်အဲ့တော့အဲ့ဒါလေးကိုစိတ်မဆိုးပါနဲ့လို့နားလည်းပေးပါလို့အဲ့တော့ကိုဆိုတာတလုံးမဟုတ်နံပါတ်2လုံးနံပါတ်2လုံးလွယ်တယ်လူတော်များများလည်းအဲ့လိုလက်ကီးနံပါတ်ဆိုပြီးတော့မှကြိုက်ကြတဲ့နံပါတ်ထဲမှာပါတယ်71မဟုတ်သေးဘူးမင်းရေတောက်ချန်လိုက်တာ97ခွန်ရင်တည့်ရမဟုတ်ဘူးဗျာတလုံးပဲမှန်တယ်ညီမလေးအေးတန်တော့အဲ့ချက်ပေါက်ရဲ့ message ထဲကိုလာပါနော်ဟိုမမြတ်30မဟုတ်ဘူး30မဟုတ်ဘူးမမြတ်တူတူပြည့်ရဲ့ချက်ပေါက်ကိုလာပါနော်ကိုလည်းမဟုတ်ဘူးနံပါတ်2လုံး2ရဲ့6ရဲ့မဟုတ်ဘူး26မဟုတ်ဘူးအဲ့100မကျော်ဘူး50အထက်မှာရှိတယ်100မကျော်ဘူး50အထက်မှာရှိတယ်44မဟုတ်ဘူးစနစ်မဟုတ်ဘူး50အထက်မှာရှိတယ်အဲ့ခဏန်းက4မဟုတ်ဘူးအဲ့လိုတစ်လုံးနဲ့မဟုတ်ဘူးနှစ်လုံး69နဲ့မဟုတ်သေးဘူးမဟုတ်သေးဘူးမဟုတ်မှန်တော့မှန်နေရဲ့ဒါမဲ့မဟုတ်သေးဘူးညီမလေးအေးတန်တာအော်အဲ့ဒီဟိုမှာအော်ဟုတ်ပြီအေးတန်တာအောင်တွေ့ပြီအခုလဲ73မဟုတ်50ရဲ့အထက်100မကျော်ဘူး50ရဲ့အထက်100မကျော်အဲ့ဒီတွင်းထဲမှာပဲရှိတယ်နံပါတ်55နီးစက်တယ်မဟုတ်သေးဘူးနီးစက်တယ်72မဟုတ်သေးဘူး72မဟုတ်သေးဘူး56မဟုတ်သေးဘူးနီးစက်နေပြီတော်တော်နီးစက်နေပြီ56မဟုတ်သေးဘူး59မဟုတ်သေးဘူး55မဟုတ်သေးဘူး
56မဟုတ်ဘူးဟဲ့ကြည့်တဲ့သူတွေအချိန်နေတော့ကြာနေပြီအားတော်နားလိုက်တာ59မဟုတ်သေးဘူး61မဟုတ်သေးဘူး61မဟုတ်မအေးတန်တော်ဖုန်းမဖြည့်လိုက်ဘူးနော်ဖြည့်ပြီးပြီးသွားပါပြီ59မဟုတ်သေးဘူးဘာလို့ကြားမှာကွက်ပြီးကြုံနေကြရတော့ရှင်းတန့်ရမင်းရှင်းတန့်ရမင်းမှန်တယ်59ဟုတ်တယ်ပင်ထောက်ပေးလိုက်တယ်ရှင်းတန့်ရမင်းဘေးတစ်ခါလဲလာပြီးတော့ယူပေးနော်ဒီမှာ89ရှင်းတန့်ရမင်းကအရင်အဖြေကလေအခုကျတော့မှတချို့အမှန်နေတက်လာသေးလားအရင်ဦးဆုံးအဲ့လိုမှန်ပြီးတော့အရင်ဦးဆုံးမြင်တဲ့သူပေးလိုက်တာပေါ့နော်အဲ့ဒါကြောင့်မလို့ပါလို့အဲ့တော့89ရှင်းတန့်ရမင်းဆိုတဲ့ညီမလေး page ကိုလာပြီးတော့ချက်ချင်းတခါတည်းဖုန်းနံပါတ်နှာပေးပါနှာပေးပါတခါတည်းလာပေးပါတခါတည်းဘေးဖြစ်ပေးမယ်နော်အမအကျွေးကြံမှာဆိုလို့ရှင်းတန့်ရမင်းမတက်လာသေးဘူးနော်ရှင်းတန့်ရမင်းမတက်လာသေးဘူးနောက်ဆုံးတစ်ခုကမြို့ပေါ့နော်မြို့ဆိုတော့အဲ့မြို့ကကြတော့မြို့မရှင်းတဲ့ယမင်းအေးဟိုဒါဟုတ်စားကိုကိုရိုးနေရာအဲ့လိုမျိုးမေးရဟမ်ကိုရိုးနေတဲ့နေရာပေါ့နော်အဲ့လိုမေးလိုက်မယ်နော်မြို့အဲ့တော့နောက်ထပ်10ရောင်းမြောက်ကကြတော့ကိုကြီးရဲ့ဘာလို့ပြောဇာတိလို့ပြောမှာမြို့ပေါ့နော်ကိုကြီးရဲ့မြို့ပေါ့ကိုကြီးရဲ့မြို့ကိုကြီးတို့ရဲ့မြို့ပေါ့အဲ့လိုမျိုးကိုကြီးတို့နေခဲ့ဘူးရဲ့နေခဲ့ဘူးတဲ့မြို့ပေါ့ကိုကြီးတို့နေခဲ့ဘူးတဲ့မြို့ပေါ့သိနိုင်မလားမသိနော်ရှင်းတန့်ရမင်းရှင်းတန့်ရမင်းလာပြီးတော့ကောင်းလေးနဲ့ဟုတ်ပြီပို့ပြီနော်ရှင်းတန့်ရမင်းဟုတ်ပြီအဲ့တော့မြို့ပါနာမည်က3လုံးနဲ့နာမည်က3လုံးနဲ့ဒါနောက်ဆုံးပဲမဲနောက်ကြလဲမဲ့မဲတယ်ပျော်လို့တယ်ဘေးသက်လွင်ဟုတ်တယ်အဲ့လိုစိတ်လေးထားလို့ရှိရင်တော့ဘာပဲပျော်စရာဖြစ်တာပေါ့နော်အရင်မဲ့လဲတယ်မမြင်တော့ဘူးတော့ဖုန်းမရချင်လိုက်တာချစ်မရေးမမတို့ကလည်းလေမှန်ပြောလို့ရှိရင်တော့ပေးချင်တာပေါ့ဒါပေမဲ့အများကြီးဖြစ်နေတဲ့ကကြတော့ကိုနိုင်တလောက်နဲ့ဒီနေ့ဆိုလို့ရှိရင်ဒါသသိန်းမိုးပေါ့နော်သသိန်းမိုးဖြစ်သွားတာပေါ့နော်အဲ့တော့ဖုန်းမသသိန်းမိုးပေးလိုက်တာပေါ့တောင်ကြီးမဟုတ်သေးဘူးရူဘီပြည့်တောင်ကြီးမဟုတ်ဘူးနီးတော့နီးဆက်နီးတော့နီးဆက်တယ်တောင်ကြီးမဟုတ်သေးဘူးအကိုနေခဲ့တာပေါ့နော်လာရှိုးလည်းမဟုတ်သေးဘူးလာရှုမဟုတ်သေးသူနာမည်3ခုနဲ့နာမည်3လုံးပေါ့နော်နာမည်3လုံးနဲ့မြို့နာမည်3လုံးနဲ့မြို့တောင်ကြီးမဟုတ်ဘူးတောင်ကြီးမဟုတ်ဘူးလာရှုမဟုတ်ဘူးဒါပေမဲ့အဲ့ဒီနေရာလေအေးလားအေးရပါဘောအေးရပါဘောအေးတယ်တဲ့အေးတဲ့နေရာလေမန္တလေးမဟုတ်ဘူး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 မန္တလေးမြို့မဟုတ်ပါဘူးရှင်မန္တလေးမဟုတ်ပါဘူးရှင်မော်လမြိုင်မဟုတ်ဘူးตัวเอ๋ดแหละชั้นพี่รอชั้นพี่เว้ยชั้นพี่เลยอ่ะเว้ยชั้นพี่มาชั้นเหมี่ยวชื่อเลยชั้นตองชื่อเลยชั้นอชิชื่อเลยตาฉีเล่แหละไม่เข้าปูตาฉีเล่เลยไม่เข้าตาฉีเล่เลยไม่รู้ดินี้สั่นเลยนี้สั่นเบปีเนะก็เลยปีเนะก็บอกปัดไล่เหรอပြင်းနေအဲ့ဒါပြင်းနေရရှမ်းလေးရှမ်းပြင်းနေတဲ့ကပဲတာချီလေးကတော်တော်နီးစပ်နေတယ်တာချီလေးကတော်တော်နီးစပ်နေပြီတဲ့ဖူးမေတင်စားဖိုးလားဟာလားဖူးမေတစင်ဖူးဟောအဲတော်ပြူးလည်းမဟုတ်သေးဘူးပြူးလည်းမဟုတ်သေးဘူးကိုကြီးနေခဲ့တာမန္တလေးမဟုတ်ဘူးမန္တလေးမဟုတ်တာချီလေးတာချီလေးကနီးစပ်နေပြီတာချီလေးကတော်တော်နီးချက်နီးစပ်နေတော်တော်နီးစပ်နေပြီတဲ့နီးစပ်နေပြီနီးစပ်နေပြီမန္တလေးမဟုတ်မန္တလေးမဟုတ်ရှမ်းပြည်ထဲမှာပဲရှမ်းပြည်ထဲမှာပဲတဲ့ပြူးလွင်ရှမ်းပြည်မဟုတ်ဘူးပြူးလွင်ရမန္တလေးတိုင်းထဲမှာမန္တလေးတိုင်းထဲမှာပြူးလွင်ရကိုကြီးကအခုကရှမ်းပြည်ထဲမှာတာချီလေးတာချီလေးနဲ့တော်တော်နီးစက်တယ်တောင်လွင်ကြီးကမဆိုင်ဘူးနဲ့တောင်လွင်ကြီးကသူကမကွေးတိုင်းနဲ့ဟုတ်လားအခုကရှမ်းပြည်လေ lovely you တဲ့တွေ့လားမတွေ့လားမသိဘူးတဲ့အကုန်မှန်နေတယ်မဲဟုတ်တယ်မဲနေရာလေလေတွေးတလောက်တော့ဖတ်ပေးတယ်အဲ့လိုဇာနီစုကြည်တဲ့မမ်မတက်ဘူးလားပင်တရမဟုတ်ဘူးပင်တရမဟုတ်ပါဘူးပင်တရမဟုတ်ဘူးဒါပေမဲ့ तू လည်းအဲ့နေရာအေးတယ်တော့နီးစက်နေတယ်နော်အေးတယ်နော်တော့နီးစက်နေတယ်နော်အေးတယ်နော်ဟုတ်လေဒါအေးတာပြုံးလို့လည်းမဟုတ်ပြုံးလို့ရမန္တလေးတိုင်းထဲမှာပဲလေနော်ပင်တရတော့မဟုတ်ဘူးပင်တရမဟုတ်သေးပါဘူးရှင်ပင်တရားမဟုတ်သေးပါဘူးရှင်ပူတာအိုတဲ့ပူတာအိုလည်းမဟုတ်သေးဘူးဒါပေမဲ့အဲ့လိုနာမည်၃ခုပဲအဲ့လိုနာမည်၃ခုပဲအရန်အေးတဲ့နေရာအရန်အေးတဲ့နေရာ
လာရှူလာရှူကနှလုံးနဲ့တောင်းတွင်းကြီးမဟုတ်တောင်းတွင်းကြီးကမကွေးတန်းနဲ့မှလေပိတိယလည်းမဟုတ်သေးဘူးဘယ်လိုပြောရမလဲသူကတာချီလိတ်ထက်နည်းနည်းကြော်သေးတယ်တာချီလိတ်တဲ့နည်းသူကတင်ချာတင်ချာမှာတုံးတဲ့ဟာလေးတွေတစ်ခုပါတယ်ပိတိယလည်းမဟုတ်သေးပိတိယမဟုတ်သူကတင်ချာမှာအလိုခေါ်ရတယ်ဒီဘောကမြောက်ပိုင်းတော့ဟုတ်ပါပေါ့တင်ချာမှာသုံးတဲ့ sample လေးတွေရဲ့အသုံးနှုန်းလေးတွေလည်းအဲ့လိုအဲ့အဲ့ဒီမျိုးနာမည်ထဲမှာပါတယ်တော်တော်နာမတူတယ်နာမတူမဟုတ်ဘူးနာမတူမဟုတ်ပါဘူးနာမတူမဟုတ်ဘူးနာမတူကရှမ်းပြည်မြောက်ပိုင်းတဖြောပင်တရမဟုတ်သေးဘူးပင်တရကတော့ထပ်သွားခုချိန်ဒီ imagine 8k တောင်ရှိသေးရဲ့ထပ်သွားမှာပင်တရကနေပြီးတော့ပင်တရကနေထပ်သွားမှာချစ်သူရဲ့နည်းနည်းကွန်ကရစ်ကွန်ကရစ်ကကွန်ကရစ်ကပင်ရလဲနည်းနည်းပြောပြပါခုနကတော့တာချီလိတ်ထက်နည်းနည်းကြော်သေးတယ်။အင်းကျိုင်းတော်တို့တာချီလိတ်တို့ရှင်းရွှေဟော်ရှင်းရွှေဟော်ရှင်းရွှေဟော်လည်းမဟုတ်သေးဘူးမဟုတ်သေးဘူးဒါပေမဲ့အဲ့ဒီထဲမှာပါတဲ့စကလုံးတစ်လုံးကအဲ့ဒီမျိုးရဲ့နာမည်အစပဲတည်လားအဲ့ချင်းရွှေဟော်ဆိုတဲ့ကွန်ကရစ်ကဖအံပဲရောက်ရောအဲ့အဲ့သုံးလုံးထဲမှာပါတဲ့အဲစကလုံးတစ်လုံးကအခုဖွက်ထားတဲ့ဟာတစ်ခုတစ်ခုပြောပြရမယ်နော်ဘယ်လိုပြောပြမှာကော့ကရစ်တော့မဟုတ်နာမည်အရှိအရှိတလုံးကစစောတော့ကပြောနေတယ်မမင်းပြောနေတာဟုတ်ရပြီအဲ့စစောတော့ကွာတိလာအဲ့သုံးခုထဲမှာပါတယ်သူ့ခုရဲ့ဟာအဲ့နာမည်ရဲ့ထိတ်စာလေးနည်းနည်းလေးတော့စဉ်းစားလိုက်ပူတာ ਉਹ မဟုတ်ဘူးပူတာ ਉਹ မဟုတ်ဘူးအဲ့ချင်းရွှေဟော်ဆိုတော့စစောက3ခုထဲမှာကော့ကရစ်လည်းမဟုတ်သေးဘူးတခုပါတယ်နော်အဲ့တခုကရှမ်းပြည်ဘက်မှာရှမ်းပြည်ဘက်မှာနော်ကော့ကရစ်ကကြတော့သူကဟိုဟာဖြစ်သွားတာဗောနော်ကော့ကရစ်ကဖအံဘတ်တီဖြစ်သွားတာဗောနော်သူကကြတော့လေကော့ကရစ်ကကြတော့ဖအံတို့ဘာလို့ဖြစ်သွားတယ်ထင်တယ်ကော့ကရစ်မြဝတီအဲ့ဘတ်တီဖြစ်သွားတယ်ထင်တယ်နော်ကော့ကရစ်မဟုတ်ပါဘူးအခုကရှမ်းပြည်ဘတ်ဒီဟာကြတော့ဖအံဘတ်ဆိုတော့ဘယ်လိုပြောမလဲမသိဘူးနော်အဲ့ကော့ကရစ်တို့ဘာလို့ကမြဝတီတို့ဖအံတို့မြင်းကြီးနာမဟုတ်ဘူးမြင်းကြီးနာမဟုတ်ဘူးဟိုကရှမ်းပြည်မနေဗျာစစ်တမောတမောနဲ့မြတ်တမောဖုန်းနံပါတ်လေးယူပါဗျာဒါပေမဲ့သတိကံဟိုဟာကြီးဒီမှာဘောဘောဘောဟုတ်တယ်ညာမမြတ်တမောရေညာတမောတခါတည်းလာပြီးတော့တခါတည်းလာပြီးတော့ဖုန်းမေလေးလာယူပေးပါအဲ့ရွှေသတိကံကြတော့အကိုတို့ဒေတာပေါ့အဲ့လိုပြောမှာဒေတာပေါ့နော်အဲသူတို့ဒေတာသူတို့ဒေတာပါအဲ့ဒါကြောင့်မြို့နာမည်မေးဆိုတော့ဗာမေးရမှန်းမသိတော့အကိုနေတဲ့နေရာကိုပဲမေးလိုက်ပါတယ်နော်အဲ့ဒါနာမည်ကဘာလို့လဲမညမြတ်တမွန်မြတ်တမွန်မြတ်တမွန်လာခဲ့ပါဗျာမြတ်တမွန်အဲ့တော့တွေ့လားအဲ့လိုမှန်သွားပြီဆိုရင်တောက်လျှောက်တတ်တာမှန်သွားပြီဆိုရင်တောက်လျှောက်တတ်တာအဲ့လိုမျိုးဖြစ်နေရခဏလေးမြတ်တမွန်မြတ်တမွန်လာမှညာတမရွှေလီတဲ့ရွှေလီဟုတ်တော့ပြီးသွားပြီရွှေသတိကံနေပြီးသားရှမ်းမြောက်တော့ညာတမညာတမရေ page ရဲ့ချက်ပေါက်လာဟုတ်ပါပြီဗျာအဲ့တော့ဒီနေ့မြန်သူတို့ဖုန်းပေးတသိန်းမဲဖောက်ပေးတဲ့ဟာလေးတွေကအဓိကကတော့ပျော်စီခြင်းလို့ပေါ့နော်ပျော်စီခြင်းလို့ဖောက်ပေးတာပြီးတော့မြန်သူရဲ့ live sale လေးတွေမှာဝင်ပြီးတော့အပိခဲ့ကြတဲ့သူတွေကိုလည်းဒါကကိုကဟိုအပျော်အနေနဲ့ပြန်ပြီးတော့မဲဖောက်ပေးတာအဲ့တော့ဒါကန်ဆန်းတာဖြစ်တဲ့အတွက်ကြောင့်မလို့မရလို့လည်းစိတ်မဆိုးပါနဲ့ဟိုနောက်ကြုံရင်ကြုံလို့လည်းအဲ့လိုမျိုးလေးတွေမဲလေးတွေဖောက်ပေးမယ်ပြီးတော့မြန်သူတို့နေရာစလုံးချစ်ပေးတဲ့အတွက်ကြောင့်မလို့လည်းတကယ်အများကြီးကျေးဇူးတင်တယ်မြန်သူလည်းအနုပညာလုပ်လေးတွေပြန်လုပ်ဖို့အတွက်ကိုဟိုအခုစဉ်းစားနေရပေါ့နော်အဲ့အတွက်ကြောင့်မလို့ဟိုတူတူယောက်စီတိုင်းကိုတကယ်ကျေးဇူးတင်ပါတယ်။ဘာဆိုမျိုးသူအရင်နှုန်းနဲ့ကအဲဒါစူးစမ်းခဲ့တဲ့အချိန်နှုန်းနဲ့ကအပိခဲ့ကြရဲအခုအိမ်တော်ကြသွားတဲ့အခါပို့ပြီးတော့တောင်မှပဲပို့ချစ်လာကြပို့အပိလာကြတဲ့အတွက်ကြောင့်မလို့ပို့ပြီးတော့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ရှင်။အဲ့တော့ချစ်သူစကားအဆုံးသက်လေးမှချစ်သူဘာလေးပြောချင်လဲပေါ့နော်။မင်းရတာဥတက်နေပြီအပိကျေးဇူးရဲ့လူအားလုံးကိုအရင်ကျေးဇူးတင်ပါတယ်လို့เนาะနောက်ဆိုရင်လည်းပဲဒီလိုမန့်လေးတွေနဲ့အပျော်ပြီးတော့မှအပျော်ပေါ့နော်အဲ့တော့မရလို့လည်းစိတ်လည်းမဆိုးပါနဲ့စိတ်မကောင်းလည်းမဖြစ်ပါနဲ့ဘာလို့တစ်ချိန်တည်းမှာကြည်နေတဲ့သူကအခုဆိုလို့ရှိရင်လူအယောက်8000လောက်ကမြင်သူတို့ကြည်နေတာအဲ့တော့အဲ့လူအယောက်8000မန်းတမ်းအကုန်လုံးမြင်သူတို့ရှိမှတစ်ခါတည်းမပေါ်နိုင်ဘူးအဲမပေါ်ဘဲနဲ့ဟိုဒီဖုန်းကပေါ်လာတဲ့ဟာရဲ့အရင်ဆုံးကိုပဲပေးလိုက်တာအဲ့ဒါကြောင့်တော့ဒါဟိုမြင်သူပြောသလိုကန်ဆန်းတာပေါ့နော်အဲ့အတွက်ကြောင့်မလို့လို့ဟိုဒါလေးကိုနားလည်ပေးပါလို့ပြောချင်ပါတယ်အဲ့တော့ဒီတစ်ခေါက်မှကန်မဆန်းလိုက်ရဘူးဆိုလို့ရှိရင်လည်းနောက်တစ်ခေါက်မှလာပြီးတော့ကန်ဆန်းပါမြင်သူကတော့ညာတော့ပြင်မြင်သူတို့နှစ်ယောက်ကအဲ့လိုဖုန်းလေးတွေခဏခဏမဲဖောက်ပေးမယ်ပြီးရင်လက်ဆောင်လေးတွေပေးနေအောင်ကြိုးစားမယ်ပြီးတော့နောက်တစ်ခုကမြင်သူပါလဲဆိုအဝတ်ကလေးတွေထပ်ပြန်စုနေတယ်ပြန်စုပြီးတော့မဲဖောက်ပြီးတော့မြင်သူအဝတ်ကလေးတွေလည်းပေးမယ်ပေါ့နော်ဆိုတော့ဟိုအရင်တော့ကကြတော့မြင်သူအလိုပေးလိုက်တဲ့ဟာလေးတွေလည်းရှိတယ်ဒါပေမဲ့အခုဒီလက်တလုံးမှာမြင်သူလုံအောင်မလုံနိုင်ဘူးမလုံနိုင်တဲ့အတွက်ကြောင့်မလို့
ဟိုအဲ့လိုဒီချက်ပေါက်ကနေလာတောင်းတဲ့လူတွေကိုလည်းပေးတာလည်းရှိတယ်အဲဒါပေမဲ့မြို့သူရဲ့တကွေးတကာရောက်ဝတ်တဲ့အဝတ်ဆိုတော့မြို့သူကလည်းအများကြီးရှိမနေဘူးလေအများကြီးရှိမနေတဲ့အတွက်ကြောင့်မလို့ကိုတကယ်နောက်ထပ်ထပ်ပြီးတော့ရွေးထုတ်လိုက်အောင်မယ်ရွေးထုတ်လိုက်ပြီးတော့ရတဲ့ခါကြာလို့ရှိရင်လည်းထပ်ပြီးတော့ပေးပါမယ်လို့ပြောချင်ပါတယ်အဲ့တော့ချစ်ပေးကြတဲ့သူတယောက်စီတိုင်းကိုလည်းကျေးဇူးတင်ပါတယ်အဲ့တော့ကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်တတ်တာ